အနန္တမြတ်စွာဘုရားအရဟံသမ္မာသမ္ဗုဒ္ဓသာမနမအနန္တမြတ်စွာဘုရားအရဟံ နဲ့ပြန်ဆိုရှင်ယူတဲ့အခါမှာဆန္ဒမစိုးရအောင်နော်တို့ရေမှတ်ကြပါအုံးအချိန်တိုင်းလိုလိုမှာဖခင်ညားကိုဆုံးမခြင်းမရှိတဲ့ပုံကိုယ်ရဲ့အဖိုးတော့အဘိကကမ္မန္တာလို့ခေါ်ရရှေစုဉာဏ်ကြီးရှင်မေတ္တာပေးပါဗျာအဲတောင်းမွန်နေတာတဲ့ဒီတရားကယဟန္တာကြာမှာအကျွမ်းမဲ့ပယ်နေနေလို့ဆိုထားပါတယ်အဲ့မဲ့ကတော့ ရှိအနာဂတ်ရှိနေတရားយ៉ាងညောင်းညောင်းတဲ့မသိတဲ့ငါလူဆရာကြီးမြိုင်ရှိနေတရားយ៉ាងညောင်းညောင်းထင်ထားကြပါလေ။ဘာလို့လဲမို့တော့တရားမိနာမှုတဲ့သစ္စာတရားခန္ဓာညောတာမမြင်လို့ပါတဲ့။ဒါတို့သူသူဖြစ်တိခ္ခာကျင်တဲ့ပုဂ္ဂိုလ်ဟာတော့ဒါပဲတတ်ရပါလေတဲ့။တဲ့တဲ့ခါကမ္မထာန်နေရှေးခါရတယ်။ခန္ဓာ40ရှိတာမှာ အဲအမျိုးသမီးနဲ့ခိုက်တဲ့ကံမထမ်းတဲ့တရားတွေပွားတဲ့ဓမ္မထမ်းပါပဲကိုယ်နေသေးရင်အကုန်ကမ်းနေတယ်အိမ်ပြန်အများကပွားကြပါအဲရုပ်တည်းအမူအရတိုင်းမှာမဲ့ခနဲ့သေးနေတယ်တို့ဒီဖက်ဆိုတယ်မှာလဲကလေးတွေပြတာတွေ့ရပါတယ်မိငန်းပြောရင်လဲတေပါတာရှိတယ်စကားပြန်တေပါတာရှိတယ်အဲချိန်မဲတေနေတယ်လို့ကျွန်တော်သိရပါတယ် လူတရားတရားနိုင်နေလေရုတ်တက်တင်းနေပါတယ်။ကိုယ်သိရင်ကိစ္စအဝါအားလုံးကြောင်းကိစ္စတွေအိကိစ္စတွေလုပ်ငန်းကိစ္စတွေအားလုံးရှင်ပြကိစ္စအားလုံးဟာပြင်ရလုတ်ွက်ရပါတော့မလား။ရပါတယ်ပါ။တန်လာတန်နေမှာလို့တွေးရပါတွေးပြရပါတယ်။ဒါဆိတ်ကြစားတယ်ခေါ်တယ်အနေုံးအတွင်းနေလဲခေါ်ပါတယ်။အတွင်နေမှာအိမ်ပုံလေးတာဘုံရှင်ပြဘုံလေးပေါ်ကြည့်ပါ။ မထိုင်တော့ပါဘူးတဲ့ဆေးစက်လို့ဇာမရှိတော့ပါဘူးတန်းကတန်းကပါပါလို့ဆင်းရင်တော့အာဟောဇာကောင်းပါလေအတွေးနဲ့မှစကားပြောစရာကုန်မရှိတော့ပါဘူးစကားပြောစရာကုန်မရှိတော့ဘူးเนาะအဲ့တော့ဝစီသင်္ခါရငြိမ့်သွားတယ်လို့ခေါ်ပါတယ်ဝစီသင်္ခါရငြိမ့်သွားတယ်เนาะအတွေးတရားရပ်သွားတယ်ပြောတာပါတိတ်ဆိတ်ခြင်းငြိမ့်တဲ့ခြင်းကိုခံစားလို့ရပါတယ် အဲဒုတိယကတော့အဲစကားပြောတဲ့အခါအသုံးချခံဖြစ်တဲ့ကတ္တအောင်းတို့ရည့်ရောက်သွားပါလေ။မြင်အောင်လဲဆင်လည်းမျိုးလုံးတွေ့မှရှိတဲ့ကတ္တအောင်းတို့လည်းမြေမှောက်ကုတ်သားမရှိတော့ပါဘူး။ရောက်သွားပါလေ။နှလုံးနဲ့အင်းသွားပါလေ။သဗျာရှိပြလဲကတ္တအောင်းတို့မတင်းတော့ရောက်သွားပါလေ။အဲ့အမြင်နဲ့ခံစားချက်ကိုတဲ့ဘုရားမာနကြရဲလို့ခေါ်ပါလေ။ဘယ်လိုခေါ်မလို့ เอเมียวเมเมียกัดถาวะโหลဣฐายฐาริมะกุนาปายเตโลชิยะเสลีกวยไลซาไลดุจิเดปย่อเนยตะอะเตกาวโหลตะมะจักกาอเนยโซตะยินเตยาปวามะยะเลปะกุระยาเตมาติมาเวโหลมันช่อทาเนนนามุโหลอานโซริมะเตนเนาะหูปะตามะเตนเนาะบาหูทาซวยอเนยโซแนบปิโหลเตจาเรโหลพะยาฮอทาบาเล ကောင်းတော့မန်ရောက်ပြီးတော့နေတော့အကောင်းဆုံးပဲတော့မှတ်ရမှာเนาะဒါပြန်ဒီမှာပွားများရဲ့အခါမှာတိရိယကမ္မထဘွားရင်းတဲ့မာနာတာပါတယ်စိတ်ချင်းညီတချင်းခံစားလို့ရတယ်ဉာဏ်အေးသွားပါတယ်အဲရှုဇဲထုံဇဲသင်္ချာလာပါတယ်တဲ့ပါတယ်လေရှုဇဲထုံဇဲသင်္ချာအာဩဇာကောင်းပါတယ်အတွေ့ရဆက်တဲ့အခါရှုမန်းထုံမန်းတော့မသိအောင်ဖြစ်နေတာဟုတ်ကဲ့အတွေ့ရရသွားတော့ ကျုပ်ရဲ့သူစိတင်းချားလာပါလေအေးချမ်းလာပါအဲဒီအခြေအနေလေးကိုတာမွထာရမယ်တဲ့လက်ရှိအခြေရင်ထဲသာသနာအခြေကြီးမှအမြဲတမ်းရခဲ့တဲ့လူပါဦးလေရတာပါလေကျုံငယ်တဲ့ဘုရားဒါနလည်းယုံရပါလေလို့ဆင်ရင်ကြပါပြီးရင်ဖြင့်မနောကကျန်းကျန်းမာမာနဲ့ဒီလင်းစွာတဲ့ ဘုရားဘုံဖော်နိုင်သည်နောက်ဈေးကဘုရားကျေးဇူးနှလုံးသွင်းပြီးတော့တတိကိန်းတာဟာဒီမျိုးစင်နေတဲ့တန်ဘုရားကျေးဇူးမဲ့လို့ဓာတ်လဲကြပါပူတော်ရအောင်เนาะအရဟံတော နမဗတ္တိနမဗတ္တိတိထရေနေတဟိတိထရေနေတဟိအာဇိဝတ္ထမကတိလံအာဇိဝတ္ထမကတိလံသမာဓိယမိသမာဓိယမိအရှင်ဖေယအရှင်ဖေယဖေယတိရာတိဖေယတိရောတိဖေယတရာတံကဖေယဖေယပါတိကရဏာမြတ်သုံးပါးကိုကရဏာမြတ်သုံးပါးကိုဆင်းရဲကင်းပြ သံသာရအောင်။သောက်လျှောက်တတ်သော။ဟူဝေယမှု့ရွဲ့။ဟူဝေယမှု့ရွဲ့။အတက်သက်သော။အတက်သက်သော။မိဝေစည်းကပ်။မိဝေစည်းကပ်။ဒီမပါရိဖယ။ဒီမပါရိဖယ။ရှင်ပတ်တော်။ရှင်ပတ်တော်။အာဇိဝ။အာဇိဝ။ဒီလာတော်မြတ်ကိုယ်လည်း။ ကောင်းစွာ။ကောင်းပါဗျာ။သာဓူပါသည်ဘုရား။သာဓူပါသည်ဘုရား။အယတ်ဆေမျက်နှာ၌သိတာကုံတော်။သိတာကုံတော်။အနန္တ။အနန္တ။သစ္စာဝလာနေ။သစ္စာဝလာနေ။အနန္တမြစွာ။အနန္တမြစွာ။တတဝံ။တတဝံ။ကုဏမြမအပေါင်းတို့သည်။ကုဏ เยียนขัตติเยียนขัตติยินญะบาติยินญะบาติโธตะขัตติโธตะขัตติยินญะบาติยินญะบาติสีเยขัตติสีเยขัตติยินญะบาติยินญะบาติขานโยโยยาสันตะขานโยโยยาสันตะติวาฤติติวาฤตินํโลสวิวัน သေးကြံကြပါစေသေးကြံကြပါစေမြတ်စွာဘုရားရှင်မြတ်စွာဘုရားရှင်အားကြာတော်မူသောအားကြာတော်မူသောသစ္စာလေးပါသစ္စာလေးပါယတရားကုလေယတရားကုလေကောင်းစွာကောင်းစွာတည်မြဲနိုင်ရွတ်တည်မြဲနိုင်ရွတ်ဝက်သုံးပါ့မှဝက်သုံးပါ့မှတို့မြအောင်နိုင်ကြပါစေတို့မြအောင်နိုင်ကြပါစေ

ကိရိတာဆိုတဲ့စကားကိုလည်းပဲတက်ကတက်ကလို့သိနေပါတယ်အဲ့တော့တရားရှိမှတ်တဲ့ယောဂီများသည်နမယယောဂီဆိုတာကယောဂဝဆရာလာတယ်လို့ဆရာတော်မဆုံးပါတယ်မှတ်သားရ고ပါတယ်ကိရိတာဟုဂုဏ်ခန်းအောင်လို့အာထုဒပြုတ်ကိုယောဂီခေါ်တာအဲ့တော့အာထုပြန်နေရမှာကုတ္တနာခင်းနေတဲ့ကိရိတာတတိဂုဏ်ခန်းအောင် အားထုတ်တာဣတိသာတ္ထိဘုံခန်းအားထုတ်တာသတ္တဝါပြောရမယ့်တရားကိဋ္တိတာဖြစ်နေတယ်တတ္တိပင်နိုင်ပါလေဘုံခန်းတော်သောကြောင့်ကိဋ္တိတာရဲ့စကလုံးသည်ကုတ္တဏံဘာအော်ခေါ်တယ်လဲမတိပဲနဲ့ပြောလို့ရပါမလားမပြောပါဘူးဗျာကိဋ္တိတာကဘာအော်ခေါ်တယ်လဲလို့ပြန်တုံ့တက်ကြပါဘူးဘုန်းကြီးစွာတကားတို့ အဖက်ပုသိမ်တမနေတော့ကိရိတာကကြောင်းပြောနေတာအများကြီးပြောတော့ဘုရားအမ၃နေနေပြင်ရှင်းလဲရှင်းနေဒီကဒါရဲ့လို့ကိရိတာကသကြားပြောတာအများကြီးပဲလို့ကိရိတာကဘာကိုခေါ်တာလဲလို့အကကလုံးน่ะမှာဘာခေါ်လဲဆိုတော့သူမပြောတတ်တော့အဲကာလီတိဘောဘုရားကြောက်များပြန်တော့အဲ့တော့ကိရိတာကဘာကိုခေါ်လို့ဘယ်လိုပြောရမှလဲလို့မသိပဲနဲ့ရှင်းလို့ရပါမလား ကိလေသာဘာကိုခေါ်တာလဲစဉ်းစားကြပါအဲ့တော့မှတ်ကြပါနော်အိဋ္တိသာဝသုံးပါးကိုသဘောတရားပေါ်ကြည့်ပါဦးနော်ဘယ်တူသာပြန်သွားပါအောင်ကိလေသာသုံးပါးကိုရှင်းထားတာမတွေ့ရဘူးလားကိလေသာဝိပ္ပနပါတော့သုံးပါးပါပဲဘာလဲဆိုတော့အဝိဇ္ဇာရဲ့ ตะนาเยปุพพาระดิเปรียบပြောပါအောင်กฤตตาดูขอมาถามล่ะเอกามิก็จะมาเปรียบขอได้ป่าวเดี๋ยวมาจิป่ะเนาะกฤตตาตันย้อนสิ70บาทก็เผยออกมาใช่เลยกฤตตาตันก็ไม่ป่าวครับก็กฤตตาสะกดลงก็ไม่ตีเห็นเบยอ่ะขัดเลยมั้ยเอ้าดีเนี่ยมาฟังโห တော်မြတ်များရဲ့အဘੂလို့ပဲသုံးကြတာတွေ့ရပါခေတာအဘူပဲလို့ပြောကြတယ်။တရားမြားလေးဆောက်တွေးတာရှိကြပါလား။အဲ့တော့ဒီသမတ်ဘုန်းတို့မင်းကဆရာဖခင်ကြီးသူပါပဲ။သစ္စာတငဲ့တင်းဝဲကြီးမှဆိုတာဖခင်ကပါဠိရွတ်လိုက်။မြန်မာစေပြေနဲ့တစ်ခါပြန်ပြီးတော့အရှင်းပြလိုက်တယ်။ပြောကြတာနားထောင်ပြီးတော့ဘုန်းတို့ကြီးကရှင်းပြတဲ့ပါဠိတော်ကိုမြန်မာလိုဖတ်လို့ကြောက် မြမပြန်လို့ဘုရင်တက်တော်မဲ့ထင်ပါတယ်ဖရာဆိုတော့ဖရာကခုပြည့်ခဲ့တယ်တဲ့ကြာညာကြာညာပါတာနဲ့ပြန်ဆုံးကဖရာပြည့်ခဲ့တယ်တဲ့ဖြစ်တယ်လို့မိရှိတော်နော်ထိတ်တဲဆရာဖကြီးသူပန်းပြီတော့ဟာအဲ့ဒီဓလုံကိုအယူဆမမှားအောင်သဝဟရတဲ့စကားလို့ညွှဲရမှာအအောင်လူပညာရှိဝဟရပညာရှင်င်းနဲ့ပေါင်းပြီးဟာအပောက်ဖဲ့ပါလေ90နာုတ်တော်ရှိတယ်တဲ့ အဲပေါင်းပြီးမှမြေမြန်ဆာပြီးဟောတာပါပြီးတော့အပြည့်အစုံကျန်းရင်းတဲ့ဒီလိုပဲခိတဲဆောရီစုပေါင်းပြီးမှအပြည့်အစုံကျန်းစာပါဠိလိုမြန်မာလိုပြန်သာရှိတယ်အဲ့အားကိုတဲ့ကျန်းရင်းကူပေါ်နေပါအဲကိလေသာနဲ့ပတ်သက်တာမှာအပြည့်အစုံကျန်းကြီးမှာကြတော့တဲ့ကိလေသာညည်းမြချင်းဆိုပြီးတော့ရေးထားတာကြီးလိုက်တော့စိတ်ကိုညင်ညူပူလောင်မှုဖြစ်စေတတ်သောသဘောလို့ရေးထားပါ ကိဒါပါတော့စိတ်ကိုပြူပြူပူအောင်ပြည့်စုံစေသောပုံသဏ္ဍာန်ပါပဲ။ဒီခေါက်ပြန်ပြောပါအောင်စိတ်ကိုပြူပြူပူအောင်ပြည့်စုံစေသော။ရံမိကိလေသာမရဘူးเนาะကိလေသာ segala လုံးကတတ်တတ်မြန်မာလိုတခါဘလိုပြန်လဲဆိုတော့စိတ်ကိုပြူပြူပူလာမှုပြည့်စုံတတ်သောဘာကြာပါအကျိုးကစတတ်ဆရာမလို့ဘူးထိုင်တွေ့လိမ့်မယ်ဆိုတာကအဲ့ဒါဖះကိုပဲနဲ့တူတူပဲတဲ့။အောက်ပဲတော့ ဘုရားရှင်ဟောတဲ့တရားတွေကိုပါဠိတော်နေဆာမမပြန်ရဟဲ့ဘုရားစကားကိုပြောလဲဆိုရင်ဘုရားပြန်ရကြမှာဘောတော့ဘောလားစာပေနဲ့အညီတဲ့ဘာလို့စာပေနဲ့အာထောအမှအကိတာဆိုတာဒီစိတ်ကိုရရကြပါဘူးစိတ်ကိုဒီပြုပူလာမှုဖြစ်စေတတ်သောတဘောောက်ဆိုပါဘူးစိတ်ကို အမျ ite, ိုးသမီးတွေတန်းတန်းသုံးကြည့်ပါဦးစိတ်ကိုငြိူူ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  အညတူရပူလာရတဲ့စစ်တင်းညစ်လိုက်တာလို့ပြောကြရတယ်။အဲ့ညစ်တာပူတော့ဖြစ်စေတဲ့အကြောင်းတဖို့ပြောတာတော်ပါလား။အဲ့ဒါတိဆိုင်ရမယ်ချဲ့ပဲ။အဲ့တော့မှဝိဇ္ဇာကောင်းစေတတ်တာရှိတယ်။ဝိဇ္ဇာစိတ်မှရှယ်နေတဲ့အလင်းလားအမှောင်လား။အမှောင်ပါပဲ။အဲ့သေကောင်းတော့လည်းတောအုပ်နဲ့သူတို့ဆိုတာတော့ Lagrangian သေကောင်းရန်အမှောင်မူတာ။ရောက်နေတာကတောအုပ်ဆိုတော့ဟာ แกดำหมายดีล่ะหลอกหมอนนี่ปุถุชนชื่อป้าแม้แลอแหมอแหมสมมติจะฉันได้มั้ยดันเปล่าแต่พอเทพเนี่ยบาเล่สรแล้วไอ้หม่าก็อแหมไม่เห็นนายหมูเนี่ยอแหมเตี้ยไม่ตีตาเกลอตาบาอแหมเตี้ยไม่ตีหรอหมะเทียนเกลอเทียนลูกตัวฮะอูดองเสียปอเล่มเลยลูกเกลอเทพเองเว้ยลูกไม่ได้บารากิริตาก็งามเนี่ยงามหรออวิสสาเตี้ยสิอกตัวได้ตาบาเว้ย ဒါမှမဟုတ်အဲဒါမှမဟုတ်စပိုင်းသေဒနာမှာကအဝိဇ္ဇာဆတာတာဝိဇ္ဇာဘူးကိလေသာဘူးတွေထည့်မထားဘူးလားအမင်းကိလေသာကိုခေါင်းဆောင်ကအဝိဇ္ဇာလိုထပ်ပြကိလေသာခေါင်းစဉ်အမှန်တဲ့အဝိဇ္ဇာရှိသေးတယ်မရှိသေးဘူးအော်ဝိဇ္ဇာရှိပါလားခေါင်းခေါင်းစဉ်ကြီးပေါ့နော်အဲဒါမြေတာမူရာဖြစ်စီတဲ့ဇဘောမှာတဲ့စိတ်မှရှင်တဲ့အမှောင်ကခေါင်းစဉ်ကြီးပဲတည်ရမယ်ဒီကံတရားအောင်စင်စင်တာပါပြီတဲ့ အရုံးတဲ့ကြားတော့ညီမချင်းချက်ချီတော့တဲ့ရှင်ချင်းလို့ခေါ်တယ်တဲ့ပြောခေါ်တော့ရှင်ချင်းပါဘာ။မဆင့်သိက်ကိုပြောတာစိတ်သိက်အပေါ်စိတ်သိက်ပါလာတာပြောတာတဲ့အမောင်တအဥစုရှင်နေတယ်အလင်းရှင်နေဓာတ်ဘုရားဟောနေတာလို့ပြောတာစိတ်မှရှင်နေတဲ့အမောင်အဥစုကိုဘုရားကိလေသာလို့နမတတ်တာဓမ္မတာရမယ်စိတ်မှရှင်နေပါအဥစုလည်းဟုတ်ကဲ့အဲ့အမောင်သွန်းသားပြီဆိုလို့ရှင်စိတ်အင်းကပန်မလားပန်မလား အဲ့ဒီဆိုရင်ပူဇော်ပေါ်မှာပေါ့တော့ပေါ့လားဟာပြောနေတာပါအမြဲပဲတယ်ပဲဆိုရင်ပဲတော့မကုန်တော့တိကျတိရမြဲအဲ့အမောင့်တက်ဖြစ်စေတဲ့အကြောင်းတွေတက်အမောင့်တက်ကုမလာအောင်အာထုတ်နိုင်ကိလေသာကုန်နေခွာတာပေါ့တော့ပေါ့လားနားလဲမလားဒီမောကပညာပြန်သွားနိုင်ပါတို့ရင်းပြန်ကြည့်တော့စိတ်တစ်ချက်ပေါ်လာရင်စရစိတ်90နှစ်နှစ်ပါ မှတ်ခဲ့ပါစိတ်စိတ်တွေရဲ့ပဲတဲ့ธุသောຫນີຍາธุသောອາຍຸธุသောຖິຖິສະບາງໃນພິສະບາງໃນພືປ່ຽນພິອິດມະຈັນນະວຸທິໃບມາຈາກ ਔ ອາຍຸຕິປິຫິ ને ธุອາຍຸໂອ້ແລັກຂານໃນສົງສັນໃນສົງເພັດໄດ້ຕໍາະລິສັນຕານິລະນະໂຫຖໍゾຜິດດີເດລະປາດເນາະເອີ້ລະດິນຍາມ စိတ်ကိုမီတွင်စိတ်ကိုချဖပဆ30လို့သုခားတယ်အဖေဘယ့်မှန်တာတားရေးကြားရပါလေတဲ့အဲ့တော့ဆရာလေး52ပါးကိုဖခင်ပုံပြတယ်ဝေဒနာတ္တိဒိညာတ္တိသင်္ခါရမဟတ်ဆိုပါအောင်ဝေဒနာတ္တိဒိညာတ္တိသင်္ခါရမဟုတ်ပြီဒီမက်ဆေ့ချ်အဝင်နေနော်ဒီရှင်ပြင်းနဲ့အမတ်တူလိုပဲလို့လည်းဥမာပေးပါ အဲ့ဒီမှာတိခါရက90ပါနေတယ်တိခါရဘယ်လောက်ပါအောင်90ပါ90ဆိုတာဖိုက်ဖက်ဖိုက်ဖျာပုံပြကြတယ်တဲ့အကုဒ္ဓဆိုရသိမ့်နေတဲ့ကုဒ္ဓဆိုရသိမ့်တယ်လို့ဘုရားခွဲပြပါတယ်အဲဒီဘောင်လေးဖြစ်တာเนาะတော့ဘောဝိနည်းပေါင်းထားအဲ့တော့အကုဒ္ဓအားလုံးကကောင်းဆောင်မှာတဲ့မောဟလို့ခေါ်တယ်ဘုလိုခေါ်လို့အဲ့ဒါကိုဝိဇ္ဇာကပြန်ခေါ်သေးတယ် အမှန်စိတ်မှရှင်တဲ့အမောင်တန်းစိတ်မှရှင်သားပါလဲအမောင်နဲ့ပါဗျာအဲ့ဒါကိလေသာလိုခေါ်ရင်သူခေါ်ခိုင်းတာပဲပြောပါလားအမောင်ဥဟုကိလေသာလိုခေါ်ရင်ပါမနေဘူးလားအဲ့ဒါသူရှိရင်နဲ့အလုံးအအမြင်မှားပြီးပဲသွားနေမှာအမှန်မရဟန်ဘူးလို့ဆိုလိုပါလေပြောပါလားဒါကစိတ်မှရှင်တဲ့အလောဘုရှိပါသေးတယ်အဲ့ဒါကြတော့ကုသိုလ်ကြလို့ခေါ်တယ် ကအလင်းအုပ်စုတဲ့လောကမှာအလင်းတဲ့အလေးမျိုးရှိတယ်လို့မိကအောင်ဆောင်သူရှိတဲ့ရောဇဘရားသောပြန်နေနေရဲ့အလင်း၊ခายရဲ့အလင်း၊မိရဲ့အလင်း၊ပညာအလင်းပြန်ဆိုပါအောင်မိရဲ့အလင်း၊ခายရဲ့အလင်း၊မိရဲ့အလင်း၊ပညာအလင်းအလင်းတဲ့ဆိုတာကအလိုသိတဲ့အတိုင်းချိန်မှပြင်မဲ့လန်းကောင်းလို့ဆိုမမြင်ရဘူးလား ဟုတ်တယ်မြမြအလင်းလေးတွေလေးအဝေးမြင့်ရည်ပေါ်တမ်းပြီးလိုပဲတဲ့เนาะကောင်းပြီအဲ့တော့အလင်းတအုပ်စုကိုဖခင်ကတာထာကုသိုလ်လဲခေါ်တယ်ပညာလဲခေါ်တယ်ဉာဏ်လဲခေါ်တယ်တို့ဒီရတယ်ပြီးအာလုံးကကုက္ကစဉ်းစားပါတစ်ခါတ ਿਆਂ မှာမကောင်းမှန်းသိနေတယ်ဒေါရမကောင်းဘူးဈာကမကောင်းဘူးပြောခြင်းပွဲလာအပြောပါတမတ်တယ်မရှိမကောင်းဘူးသင်လဲမကောင်းမှန်းသိတော်သိတယ်ဒါမှမဟုတ် ကြိုက်နေတာရှိတယ်လေမကြောက်နေမကြိုက်တာမရှိဘူးလားမရှိပါဘူးခင်ဗျာနောက်อย่างเนี่ยแหละမှတ်ထားပါတို့တွေอ่ะဒီแทนบ่ดาไม่รู้ตัตติရှိတာตัตติกิ้งทาบ่กิ้งทาเหรอตัตติกิ้งทาอริยธรรมชินดีๆตัตติกิ้งทาล่ะเนี่ยอมังอาภิระตัตติย้ายเยเนี่ยอมังอ่ะตัดไปธุรดောင်းเลยขอได้อมังอุสุระเลื้ออู้ทวามิเนี่ยหลังจากนั้นดูใกล้เนี่ยอายุเนี่ยต๊องดรอดาပဲเนี่ยမှတ်จําครับ 레이다운네ขอပါได้บริการเนาะได้ดาวมาเลยค่ะนิดิแค่น่ะใจเขลနှုံးตื้นเนี่ยน่ะများတော့จังที่อายุเปลี่ยนงัดตาไปเนี่ยบริมาทิ้งไม่อยากพูดเนี่ย막เก็บပါถ้าดึกิกรณีนี้พุงเนี่ยปิดไม่ได้เหยบอ๋อเราอ่ะญาณรู้สรเขาให้ชี้ตรงนั้นยะหันดาอีมันแล้วตีจ๋าไปแล้วตัวามณีเลยแหมญูญูตื่นตัวไปมาปิดเนาะเนี่ยปล่อยไปละ အင်းလေးခကြီးဒိမဒိမပြီးတဲ့အခါအောင်းပွဲကြတော့တဲ့အင်းလေးစေဘူကတဏှတ်ကိုဖောက်တာပါဆရာကအဲိကောင်းမှမဟုတ်ဘူးလမ်းဖောက်တာဈာန်မထွက်ဘူးတဲ့ဒါတဖက်လှဲ့ပေါ့တော့ဈာန်ထွက်တော့မှသူရမ်းအာအာတင်တာအဲ့ဒါမဲတော့အရန်အောင်းပြီးတော့မှမြို့ပိညာရဲတဲ့မြို့မဏိပါဘုရားဆိုတော့ဆရာကဘယ်လိုပြောလဲဆိုတော့အေးကွာတဲ့အံဘုံအာင္စီနော်အဆင်း အတန်အနက်ရတာပြည့်စည်နေရပြီးတော့ကျန်သေးနေရပေါ်လာတယ်မနှောကြာတော့မျိုးဦးတဲ့အစဉ်သာဦးတဲ့အတန်ဇန်ဦးတဲ့အနက်သာဦးတဲ့အရာတာပြုဦးတဲ့တွေ့ဆန္ဒနိုင်ခေါ်တာမဟုတ်လေအဲ့ဒါကာမဘဝအာယုံလို့ခေါ်ပါတယ်ကာမဘဝပါတယ်အာယုံမြေွယ်တဲ့တောမှန်ကွပြောအတူရှင်မှာကာမဘဝအာယုံနေတယ်ကွ မြန်မာအများရဲ့ကွာတဲ့ငါဟောလို့မနေလို့ပါဘူးတဲ့တော့ပြန်မရစေသူပြောရတဲ့တော့ပါတယ်မရစေတဲ့မနေလို့ရတဲ့နော်ဟောလို့မနေလို့ပါဘူးကွာငါပြန်ပြရတောက်မှပြန်သွားပူရတဲ့ဒါပေါ့အလားပါလို့ဆိုတော့အမှောင်ကောအားပေးရမြန်းနေတာဘာအားပေးရမြားရလဲတတ်သွားတဲ့သင်နေငါသင်နေလောဘတော့သားမွာဝိဇ္ဇာအောက်မှာအကုန်ရှိနေတာတဲ့အဲ့အရာကြီးကကျသားတာမြန်တော်တော့က เดี๋ยวน่ะแบบเปลี่ยนตอนมาเด้ไอ้สิ่งปื้นน่ะป้อเนาะอ้าวทีนี้กะเลนี่มีมะนี่แท้มั้ยอ่ะเต็มมั้ยอ่ะผิดดาสุบุงเนี่ยคุ้นๆดูได้บาเลยอ้าวกะเลนี่กะเลนี่อ่ะอ๋องาตานี่ปิยอแท้อ่ะเตี้ยอ่ะตะตะปิยอสุแล้วพุงนี่ทุบไปจ้ะเก้งสอดจ้ะยกสินจิจ้ะตุบไปท่าราวสระเนี่ยอํามองอาไปจ้ะสระจ้วยท่าราวสุกะเลเนี่ยดาเมอางเมียนมาป้อเอาป่ะล่ะ နဲ့လေနော်ပြုရတယ်ရုပ်ရှင်ကြီးပါများတော့တယ်ပဲဟာအချိန်နဲ့အင်တို့ပြုရအောင်ပါမေတော်မှုတွေပြုရအောင်ပါဒါပဲထင်ပြုပါဒါပေမဲ့စိတ်ကကျစားတော့အပြောပန်းနေတဲ့ဆီကတွေ့တော့တာပါမှာပေါ့ကြည့်တော့ပြောကြတယ်ထိမ်းမြောက်ဖျားမိုက်တယ်ဖျားထိမ်းမြောက်ပြောကြတော့စရရကကလမ်းကြောင်းပေးခဲ့တာအမှားပေးခဲ့တာဟုတ်ပေါ်ရလားနားလဲမလားဘုရားတို့မြင်နေရရုပ်ရှင်ဆိုတာကခေါင်းထဲတစ်ခါမှရုပ်ရှင်ကိုသွားကြည့်ရတာတစ်ခါကျရင် ကားကောင်းရင်တလာတော့ဆက်ပြလာကြည့်ပါတော့တက္ကသိုလ်အကြိုက်ဆောင်ရတာဝိသွာကြည့်ရတာကြည့်ရင်လည်းသဘီပေါပူဇော်ရတာအဲဒီခါလေးခါရင်သွားကြည့်မှကြည့်ပြစက္ကံမကောင်းမသွားနဲ့ဆိုမသွားရပြန်ခုကြတော့မဟုတ်တော့ဘူးအဲ့ရတဲ့လည်းမဲကောင်းပေးမှလည်းရှိနေတာအချိန်မကြည့်လို့ရမနေဘူးလားအဲ့တော့အဲ့တော့ကျစားတာညမှတော့ကလေးကြီးကကောင်းမအောင်မလားအမှောင်ညမှလားအနေညမှလား ဒီအာရုံတွေပဲကြက်စားတာအချိန်ရအပြည့်နေဝါသနာထုံသွားရောတဲ့အဲ့ဒါစာရက်ဆိုနေစာမြင်တာမှုတော့စာမြင်တာတွေမပေါ်တော့မယ်နေဒါလေးပေါ်နေမှာပဲနေညက်ကိုမှာပို့သွားပေါက်လားဟဲ့လဲ့မလားဒါအချို့ဒီကျူရှင်ကျောင်းဆိုရင်သွားပေါက်ထတာဖုံးတော့အခိုင်မခံတော့ဘူးစာသူစာပဲလိုရမယ်ဆိုခုကြီးရမသွားတော့ဘူးဖုံးမခံရတော့သွားပေါက်မလားဘာမှမလဲဆိုတော့မှတ်ထားပါနှုံးတွဲနဲ့ပုံပြည်ပြီးတော့အမြင်ပြောင်းပါတာတဲ့ တစ်နေ့ညိုက်တယ်မဲ့တယ်ဆိုတာအမှောင်များတာကိုမိုက်တယ်တွန်းရတာပါအမှောင်များတာပဲခေါ်လဲမိုက်တယ်လို့တွန်းတာ။အဲ့ဒါမိုက်တာကအမှန်တကယ်တော့အဆုံးကဏ္ဍတွေသွေးသွားလို့ကလေးလေးတွေကအဲ့နပြုစင်းနေပါလေကူကနေပြီးတော့ညပစ်ထားလိုက်တာမဟုတ်တာထည့်ထားတာကို။တရားဆွဲနာတော့အကြည့်ဥကြီးရမယ်တော့ကုသွားမယ်။ဘယ်ပြောပါဘူးစိတ်ဝင်စားပြီးတော့ဘယ်လိုမှလက်မရအောင်အရှင်ပြင်းတာတဲ့စိတ်ကငားမို့ဘူးတဲ့စိတ်ကပါဘူး။ ยุคนั้นน่ะไม่ถูกจํานวนตัวน่ะบรมมุทิปางบาตรแล้วนั่นแหละครับก็ปวดนะจํานวนแก่เนี่ยบรมมุทิไม่เสิทธิ์เองปางมาดีဆိုလဲပါအောင်จํานวนบรมมุทิเสิทธิ์ญิญญาณมาอังကလေးนี่โอ้ซะပြီးတော့อาเสียมานเนี่ยတွေ့တာပါပြတ်ပါနေဓာရေကိုသဆိုင်ပြီးပါစိတ်ဝင်စားအောင်လို့ကျစားပြီးခဲ့တော့မရတော့ဘူးလေကြီးမှတ်ပြင်မလို့လောပါတော့မလား ပဲဘုဘာသိသားရမနော်အဲ့တော့တော်နန်းနေသွားတဲ့သာသမီကြီးကလေးကြီးကကိုယ်ဘင်းတော့မရဘူးလားပြရမှာပေါ့ဥအာရီကတွေးတောင်းတော်သိသားရတယ်အဖက်သွားခြင်းနဲ့ပြန်လာခြင်းနဲ့ဘာလို့ဖြစ်တာလဲတကယ်ခတ်တော့မကောင်းတာတွေဖြစ်နေတယ်ဆိုတော့အဲ့ဒါကိုတတ်လိုက်တော့ဒါဆက်ကျစားရင်ငါတော့ဘွားပြတ်တော့မယ်အမောင်းများတော့မယ်တွေးခေါ်ညံ့တော့မယ်အကူများတော့မယ်လို့သိပြီဆိုရင်အလင်းမဲ့ကဘယ်မှာလှည့်နေမူးလား ရမှာပေါ့ဟောပေါ့လားတိုက်ပြီးတော့အော်တရားဝင်မနာကျင်တဲ့ပေးနာပေးရတယ်လို့နာမတ်တိပါအဲပေးနာမျိုးချင်တဲ့ပေးရရယ်ဘုရားကဘွားရယ်ပေးပွားရမယ်လုံရင်းလုံရင်းနဲ့ပြောတာလေဟောပေါ့လားနားလဲမလားပြနေနေမှာမှတ်တာပါဒါဘုရားတည်တော်မူလို့တဲ့ခံတရားစားတာတဲ့ဘုရားစားတာနာသိခံချင်းလို့ခေါ်တယ်ဘယ်လိုခေါ်ရော အမှန်တရားကြည့်နေနေတယ်သွားကြည့်နေတယ်ကိုလို့အချိန်ဆိုရင်ဩတယောက်တည်းနေလို့ရှိရင်ဂိမ်းခေါ်နေနေတယ်ညီယောက်ကိုရှာပြီးကြည့်နေတယ်အစအဆိုင်နေကြတာမကြည့်ရရင်ပူလောင်နေကြတာအဲ့ပူလောင်နေရအမှန်တန်ခံစားရတော့ကြည့်ကိုကြည့်ရမှာသဘောပေါက်လားအဲ့တော့တိခဏလို့ရှိရင်အကောင်းတည်းဖို့ကြည့်ကြဗျာရောဆိုတော့တိခဏနဲ့အာမရှိတာအဲ့တော့အဲ့လိုဒေသနာတိခဏပြီးတော့မှကြည့်မကြည့်ပဲနေမကွာလို့နေကြည့်ပါလားတ냐တော့ คงนี่แพร่ทาธุรกิจบาลาไอ้มเล่เพชรพี่รออูเนี่ยเนี่ยแทกกุมมีอะล่ะมันน่ะขันษากะไปตองน่ะก็ไม่ได้รู้สิหลောင်มีတော့มาจักบาတော့บ่ล่ะได้เลยจ้ายะล่ะอะล่ะติเมขันเนี่ยจีนปูซูกันย่อบ่ก็บ่เบ้งนามหลูบ่เบ้งไม่กลางพูยติงยายนะสร้างปูเองกว่าเด้อสร้างเลยดาเฮ้เด้อตัว ရောင်းရင်ရောင်းလို့အော်ကြည့်ပြီးတော့အေးလိုက်တာသဘောကျလိုက်တာလေဒီချိန်ကျတော့နောက်တကြက်ကဘယ်လိုမှမယားဘူးကြီးကြည့်ချင်းစားကျင်တာလားတဲ့ပိတ်တောင်းတော့တာပဲနေ့ရက်၃ရက်တော့ငါမှမဟုတ်ဘူးကြီးတဲ့အဲ့တော့ငါသဘောပေါက်တာကလုံးကိုဖြတ်ထားပြီးတော့ဖုံးချောင်းသွားနေရတယ်ပေကတ်ပြောနေရတယ်လင်းကဆယ်ကြမ်းမှဆိုစားကျင်တာပြောက်သွားတွေ့တောင်းတာကိုရော့သွားတာလို့ပြောမှုလေတော့ပါရလားအဲ့တော့အစားသွားကြည့်လိုက်လို့ရှိရင်ဒီအာရုံပြန်တောင်းပါပဲ သေ la. La u, na, ာပေါ့လည်းအဲ့ဒါကိုသ í ခံပြီးတော့မှတို့ရတောင်းတာကမကောင်းတဲ့အစုံကိုတောင်းတယ်ဒါပေမဲ့ဇွတ်လိုရတယ်အဆံကိုကျွေးရတယ်သောပေါ့လည်းထိတ်ကငါမဟုတ်ဘူးရုတ်ကရက်ငါမဟုတ်ဘူးတလုံးတည်းနဲ့ပေါ့မှုดีပဲကောင်းတာတည်ထားကြပါအရင်းဆိုပြောခိုင်းတယ်မရရိုက်တယ်မရဘူးနော်အဲထဲမှာတို့ရတောင်းတာရိုက်လည်းမရပါဘူးသောပေါ့လည်းအဆာအစာမှန်းနေလို့ သာပေါ့လားဒီွယ်ပထမဆွေရှင်ဆိုတော့ဖခင်ဆုံးပါခဲ့တာဖခင်ကမကောင်းဘူးဆိုတော့အလုပ်ကိုဘလောက်ကြိုက်ပြေးတာဆက်ဖခင်ကမကောင်းဘူးဆိုတဲ့အလုပ်ကိုဘလောက်စမ်းချင်နေတာအမနာကောင်းတဲ့ဆုံးပါလားဒီနေ့ပြောမှတ်တာဂျိုင်လုံးတို့ဖခင်ကမကောင်းဘူးဆိုတာဖခင်ဆင်ကညနေအလင်းဆုံးမှုတော့မြင်နေတယ်ဒီအာရုံကျစားလို့ရှင့်အမောင်ကြီးကအားများလာမယ် တေ them, ာ no ်ဘိုးရဲကြာ lambda ဆွေအားလည်းပြ lambda ညာနဲ့ဝေးပြီသူนี่บนะဝေးမှာဆိုတော့ဒီလမ်းเจ้าမကောင်းဘူးအဲ့တော့အတွင်မှာအစားစားမှတွေဘလောက်ကောင်းတယ်ပြောပြောဖေမှာမကောင်းဘူးဆိုရင်သူကဘလောက်ကြိုက်နေတယ်တဲ့ပိသားဆောင်တဲ့ပါရောပိသားဆောင်အဲ့ဒါတွေကအရင်အအောင်ဆိုပိသားကဖြတ်နားမနေဘူးတို့ပြဲပူမှာဆိုရင်သူนี่ပေးနေတာရှိတယ်အ딴တော့အကြီးကြီးကိုပေးတော့ขอတယ်တို့ပေါ်တင်ထူရတာပြည်တော်ထူ ทุกข์ขันได้อย่างละนี่ทราบป่าวล่ะไอ้โหลเว้เนี่ยบลาบเป็นเป็นแม่เปะสิဤสิ่งอย่างหลุก็ตัวน้นขืนนี่เปะสิอีมะเน่ဖြစ်เปะสิแหะไม่อยู่กว่าคือว่าขันอ่ะไปขันแน่ขอให้ติขันน่ะบอกตาบาทราบป่าวล่ะนั่นแหละมั้ยเนาะบลาบเปะปุเปะสิงาไม่อยู่ไอ้ไม่อย่างဖြစ်เลยนี่เปะสิไม่อยู่บลาบเปะปုံนี่ปอนนี่งาไม่ไหลสาบเออไปพี่เราขันมั้ยหลุบอกตาบาแหม่ทราบป่าวล่ะ အဲ့ဒီမှာကပြန်ဆားထုတ်ရတယ်ယောဂရှိတဲ့ပုဂ္ဂိုလ်ဒီစေခါကတော့ပျောက်မဲ့နေစဉ်းမတော့ရဘူးလားအဲ့လိုပဲမကြိုက်လို့မကြိုက်တာကိုစွကျွေးရတယ်ပဋ္ဌာန်မရုပ်ချင်ဘူးအာဝမဟုတ်ချင်ဘူးပိရပာတဲ့အတန်ချင်းဆက်တာပိရပာတဲ့ညင်းရဲနဲ့ပြေးပြေးနေရသူအဆန်ရောင်းကြံစိုက်မြတွေးပြီးနော်ယောဂနဲ့ပြေးတဲ့အခါဗေမဏပေါ်ပေးတာပြတ်ပါတဲ့ပေးတိုင်း ကြိုက်တာမေးစားပါဆိုတာပြေလို့ပါတယ်နော်။ဘုရားကွန်တော်ကဘွားရည်နဲ့ပြေးတာပါပါ။ယမနိုင်လည်းပြေးတာနာပါ၊နိုင်ရဲ့အိပ်ပေါ်သားမြတ်သေးတယ်။နတ်တယ်မလား။ကြားရသေးသေးနေရ။တရားဘုရားနဲ့တရားကွန်တော်နဲ့ဘုရားကွန်တော်နဲ့ပြောတာနိုင်မယ်။ဟောပါလား။ဒါဆိုသူအောင်ပြီ။ဟောပါလား။အဲ့လိုမကြင်မင်းနဲ့ရပါမလား။ရပါဦးလေ။အစ်စကလေးတွေပြော။တမ်းမှမကြိုက်တာ၊ဒီမှမကြိုက်တာ။ဒီကမလို့ရှင်တာဆိုတော့ဟုတ်တယ်။ ပြန်တော့နာကောင်းတော့ဘုကမလုပ်ချင်တာသဘောလားအဲ့တိုင်းဆက်သွန်းလို့ရှိရင်ပူပြီးညမတော့ဘုလားညတော့ပြုရှုံးမှာတော့ပြုပေးရပါမလုပ်ချင်လို့ချင်ပြေလို့ရတယ်နားလဲမလားကိုယ့်ကိုယ်ကိုပြင်နေဆိုရင်မတ္တာအဲ့ဒါအားထုတ်တယ်ခေါ်တယ်ဘယ်လိုခေါ်လဲအဆန္ဒမလို့အားထုတ်တယ်လို့ခေါ်တယ်အားဆိုင်ရရင်မလုပ်ချင်လည်းပြေလို့ရတယ်မလုပ်ချင်လည်းပြေလို့ရတယ်တရားမနိုင်သေးပြင်းတာညနေညနေတစ်လုံးရတစ်လုံးရပြင်းနေအောင်မြင်လာလိမ့်မယ်ကျိုးစားမှရမှာပေါ့သဘောပါလား ဟုတ်တယ်မလားအစုံအနွယ်တယ်အစုံကတော့အေးဆုံးဆိုတာမျောလိုက်ယူမယ်နေသဘောဟမ်အစံဆိုတာအားကိုစရရတယ်သဘောအရလားညံသူမယ်နော်ဖရာတာရုပ်ကိုမောင်းချမ်းပြီနာလောကဖရာတာဒုတိယရုပ်ကိုမောင်းချမ်းပြီနာလောကအဲဘုရားပညာပြန်သွားလဲပေါ့နော်ကိလန်တာခေါင်းစဉ်မရှိနေနော် အကိနိတ္တန်ဆိုတာကအမှောင်အုပ်စုအမှောင်အုပ်စုကဘွန်းနေနည်းနဲ့မှတ်တာပါเนาะအတွေးနဲ့မှာတဲ့ပေါ်တဲ့ပု္သာကိုအဖြစ်ထုတ်တဲ့နေရာမှာတူကဓမျိုးရက်အကောင်တည်းမဟုတ်တာကအကောင်သည်တ attva ထင်နေတဲ့အမြင်မှားပဲအမြင်မှားလဲအမြင်မှားလားအဲ့ဒါအသက်ရှုစဲလေးမှာကိုပုံလိုက်တာပါအသက်ရှုလိုက်တဲ့ဟိုမှာဖွဲမိလို့တောင်းနေပြီပြည့်တဲ့ gain အရှိမကုံမချင်းဟာအသက်တဲ့တောင်းတာเนาะ အမရဏတာပွေတဲ့အခါမှာမျက်နှာအမူအရာပုံနေပြီ။ပေါ်လာလို့အမောင်းအုပ်စုကတဲ့ကောက်မထားတော့အကောင်ထဲတတ်တော်ကြီးတဲ့သူအပြေးပြေးတာပြီးတော့ငားတဲ့ငားလည်းငချင်းငတ်ကူတို့တို့အထင်မှားအပြေးပြေးပါတယ်။ဒါကိလေသာ ਨੂੰ ခေါ်တယ်ဘယ်လိုခေါ်တော့ဣိလေသာလို့ခေါ်တာ။ဒါစိတ်အမြင်မှားလို့ပြောနေတာလို့မှတ်ကြပါဘူတဲ့ဆင်မြောက်သေးဘူးနော်။ပြီးငားပေါ်လာပြီဆိုတော့ပဝန်းကျင်ကသူငားပေါ်မှာနာနာပါမလာဦးလား။ ဒါငရဲပသက်တာပိုင်းနာဆုတာဖြစ်ချင်တာကတစ်ပြူးရွေးချက်ကြံ။ဝိဇာအောင်မှာတဏှာစွာအာယုံကန့်ညတာဆိုတွဲပါလာတာ။ပြင်းပြင့်အဲ့တဲ့ပုံရံရောက်တော့ဒီပုံစံဖြစ်အောင်လုပ်မယ်လို့ဆုံးဖြတ်ချလိုက်တာဥပါရံလို့ခေါ်ပြန်တယ်ဘယ်လိုခေါ်ရုံ။ဥပါရံခေါ်ရအောင်။ဒါကိရိတာနဲ့ပါသွားပြတာကိရိတာကိုသုံးမှတ်မှာပါသွားပြီ။အကောင်လေဖော်နေပြီဆိုတဲ့အခါအာထုံနေတော့ကမ္မဘဝတဲ့ဘယ်လိုခေါ်ရုံ။ကမ္မဘဝပါဗျာ။အမှသတိဘဝလေးပြောင်းပြီတဲ့အဒီလေးဂိတ်ကောင်အမေ အဲ့နအစုံမ်းဖြစ်တဲ့အမှောင်တွေကအုံ za ပေးပြီးတော့ဟာတဲ့စသ న్ని ကြာတိမှောင်တွေပဲညာထိုင်းပါပြီသဘောလားတို့မာရဏတထေသနိမယအကြောင်းပြန်ပြောရင်နားလည်လိမ့်မယ်ဒါရှိပညာရှိများနော်ဆတေင္းဆာသူကျောင်းတေင္းဆာကထဲ့ကိုထားတာဒါမလို့သူကပေါ့လေးထင်ကြတာနော်ဘုရားကူရင်ဟောခဲ့တာပါဒီနေ့ဘုရားကျောင်းတော်မှာတဲ့ဝင်းလေးစီပူရွှန်းလို့တဲ့ အဖိုးဖားနှစ်ယောက်တောင်းစားနေတာတရားစင်ရနေကြရဲမရှိဘူးတဲ့နော်ဖေကကြည့်လိုက်တော့ရုပ်ပါးကြီးမြင်နေပြီတဲ့အမှန်တကယ်တော့သူ့လင်မယားကအယံချမ်းသာခဲ့တဲ့မာရဏသေတာလင်မယားလို့သိရတယ်မာရဏဖေတာလင်မယားနော်နောက်ကမိဘနာပါကနဖက်မိဘရရတဲ့ချမ်းတဲ့ချမ်းတော့တမိနဲ့တာကိုရှင်းလင်းတော့အစာသင်ခန်းရင်တဲ့ ဒုနတတောင်နာတယ်ပြင်မနေပက်ဆံရှိပြည်တာပဲကွမတင်တဲ့တော့ဆိုရကလေးကိုတတ်ခလိုက်တာတတ်ထားတဲ့နေရာစာကူမတတ်တာချင်းတော့တမလည်းမသိဘူးပက်ဆံတဲ့အမတို့အပေါင်းတို့လည်းနားမနဲ့ဘူးမက်တယ်မဲထားလိုက်တာ။နောက်မြူရကတမန်းတေးသွားတော့ကသူတို့ပြေးကြတာကဒီဘက်မြူရပြေးကြတာကကလေး80တဲ့ဘယ်လိုရှိတာနော်။ပြေးနေတာ။တိတ်မောင်းရှင်းထား။အဲ့မှာရွှေလေးငားကြီးပြေးကြတာတဲ့အများကြီးပဲချမ်းတာလား။ အမေင <OR> ွ Arrow, that, ေတစ်သေးဝက်ပေးထားပြီးသားနော်တူတော်လေးပဲတဲ့စမတတောမပေါင်းတင်တာဘောင်းမှမသိပေါင်းနေတာမပေါင်းမှမပေါင်းတင်တာပေါင်းသွားနေတာသွားပေါ့အဖြစ်မှမသိတော့အမောင်းလာဖြစ်နေတော့ယတမန်းနဲ့သွားပေါင်းနေယတမချွာပေါင်းတော့သဘောကြီးကြပေါ့အိနေဝန်နဲ့တက်ခမ်းယောရိတောက်တောက်နေဘူးယောရိဒီနေတဲလာပဲတောက်တော့တာပဲတောက်တော့တာနှလုံးပူရယ်ဆိုရင်ပူမအောင်မလာဘူးလား แย่กะมาตาน้ออะคือปูเรซื่อหยินบิยาสาปูเรซื่อหยินสึกกะปูหมองหนาละธรรมีมญาหลุละตะแค่ยะอ้าจะหลุปูเนมีหลงลืมมันมะหลามีมาเย่ตอกอยู่ซื่อมะหุธาปูรุษเฉินดาเปูหมองน่อดาเวแต่ตุไม่ติชาหูตอกดาเวกะอังฮงาပြောหาปาเทียนตุตอกดาเวดิเปนี่อ้ามญาหลาปูหมองได้หมองดาขออ้ายชี้บ่เอามั้ยดีแล้วกู อเลี่ยงญาณญาณองค์ศาสดาเมศาสดาสมวยง้าสุง้าไล่บ่နောက်ဆုံးเนาะเด้พี่ได้ปริศนาไม่ยังมาแลไม่ถึงกงดว่าတော့ลုံๆไอ้มาปยုတ်มาปิ๋อตองสานะเด้เซ็งนะเนาะตุตตะกะไอ้ปั่นไผ่นเนี่ยซวยอ่ะไม่ใช่เหรออู๋นี่ก็บอกล่ะกูตุตตะไม่เข้าโดดราวไอ้ปั่นไผ่นเนี่ยใช่ป่าวมะล่ะใช่ป่าวเด้อํามองยาล้นๆไอ้เว้ยกูเสื้อซู้ตูๆพะยาก็ တရားဟိုကြည်တာပါပဲကြည့်တော့ဗြဟ္မောင်လည်းပြီးတော့စိုးစောဇာနေရမရှိအောင်လက်ကုသိုလ်ကြီးသို့ဖြစ်နေတာဆရာာနေဘာဒီဖြူဖွေးနေတော့ဖြူဖွေးနေတော့လူတွေနဲ့အရောင်းသုံးတော့မရဘူးလားအဝါတွေသုံးလည်းမရဘူးလားဒါလည်းညှင့်ရင်တော့မှာပဲရှင်းရသည်ကြီးအဝါနုသုံးရင်တော့ရှင်းသွားနိုင်တယ်သဘောလားဟုတ်ကြတာဘူးစောတော့လည်းမရဘူးသွေးလဲသွေးနေပြီးကြည်တွေပြင်းပြီးွားနေတယ်လက်ကုသိုလ်ဆိုတော့ဘယ်တော့မှလုံးတော့မရတော့ဘူးကြည့် เดี๋ยวจะหวนโหลเมียนมาติดตัวได้ถ้าบอกแล้วเออมัดทากูก็ไม่เผชิญอยากอูติดไว้แต่อาสาซาแต่สิ่งนี้อ่ะปรด้าฉินีเสร็จเอ็งทอดาหมูแล้วอมงอ้าเมิดเอาเมียนๆแก่ซาให้บุรุษชงมาอะกูไม่ชงมาเปล่ามัดแก่แล้วไม่อยากนะกูไม่ให้บุรุษเข้ามาเลยมัดทาตะดิญาญละไปเลยสีบาแล้วนุ่นๆไม่อยากมัดทาวะเนาะพาไม่เอาแล้วญาญแล้วเวทวาไปไนบาไม่เมียนแล้วกูเดี๋ยวหวนโหลเลยจะมาหมุดอู ပေါ့လား80ကျော်သွားပြီတဲ့ဒါဘယ်လိုလဲအမေကသူ့သူ့ကြောင့်ဟောမတာပြင်းတဲ့တာလည်းမကူလို့ဖခင်သားကြီးပြန်ဟောမတို့ရာသင်္ခန်းစာယူကြရလိမ့်မယ်လို့တည်တည်ဖြစ်ဗျာဟောကျင်တော့ဟာတရားတော်စောင့်နေတဲ့အနေနဲ့လက်ခမ်းလေးပြုံးရုံလေးပဲပြုံးပြီးတော့ပြန်ပိတ်လိုက်တော့ဖြည်းဖြည်းလေးတည်းလိုပဲတဲ့ဆိုတော့ကြီးရောင်စွတ်ခတ်သွားတာဒီကနေ့လက်ကလေးဖြစ်တော့မှအန္တရာယ်မထီရ နတ်ကပြူတော့တရားတောင်းရတယ်။မြေကြီးပါဖျားဆိုတော့အဲ့ဒီလျှံကြောင်ကြည်စံတဲ့သူရဲ့ပါဠိတက္ကအာရေအမှန်ကောင်းရတာတေဘွားနော်ပြူတဲ့အရှင်းဟုတ်ကူပါအမှန်ကောင်းတာဒါအော်မလေးစစ်ပြအောင်နော်ဒါရောက်တဲ့ခဏလေးကောင်းတယ်နော်အမှန်ကောင်းတဲ့ပုဂ္ဂိုလ်တွေတဲ့ ပြန်မှာ40ကျော်ကြပါတောတာပတိမေဘုအရဟံဇာမီမေဘုအနာဂမ်မီမေဘုအရဟတမအရတခုလောဖတ်အောင်နော်ပြန်ဆိုအောင်တောတာပတိမေဘုသကရာဂမ်မီမေဘုအနာဂမ်မီမေဘုအရဟတမအရတခုလောဒါဘုရှစ်ယောက်တောင်ပုဂ္ဂိုလ်ပြောတာနော်အစ်မ40ကျော်ရှိပါတယ်လို့မှတ်တာပါ အဖေကကြည်လိုက်တော့ယောက်ျားကွယ်တဲ့ကုသတ္တတည်းအမနာအများတော့ကြပထမအရွယ်မှတဲ့ဘယ်ဝယ်မှာတော့25နှစ်အရင်ပြောတာเนาะတရားကျင့်လိုက်ရင်တဲ့ယဟန်ကတာမှတဲ့မိမ္မာကအနန္တဖြစ်မှတဲ့အဲ့တော့အားရှိတဲ့ပုဂ္ဂိုလ်ေธรรมဆရာမှတော့ဆရာကောင်းမရှိတော့အမောင်တက်တည်းတွင်တွင်နေရအာရမတော်ဘူးလားဟုတ်တယ်အဲ့တော့အပြောပါးရဂိတ်နေအတော့စားတွေဟာ ဟုတ်တယ်ရှင်အနက်ကကောင်းပါမလားကောင်းပါပါဘာအားပြီးတာတော့အမှောင်ကိလေသာဆိုတဲ့လူအားပြီးတာတော့ပေါ့လားစီးမနဲ့မဆောင်နိုင်ဘူးမိဘနဲ့လည်းဝေးတဲ့တည့်ဖြစ်နေတယ်အရာဒီကိုဆက်ကြည့်ကြဆန်းနေဘူးလူဆုံးမှာတော့လူဆုံးမှာပါဘုရားသို့သော်တွေးရတောင်းတဲ့တော့လူကိုယ်တော့ပေါ့သွားနေတဲ့ကြည့်ကိုကြည့်နေဖြစ်နေတာတော့တော့ပေါ့လားအချိန်ရရင်ဖြဒီအာရုံပဲပုံနေမှာပဲဒါအမြတ်စမြတ်ဖြစ်နေမှာပဲ အဲ့ဒါအချိန်ရတယ်လို့ရှိရင်ပို့ဆုံးနိုင်မယ်။ဒါသာဒါဒုညရယ်တဲ့အဲ့ဒဲ90ခန်းမှာတရားကြိတ်မယ်ဆိုရင်တော့ကွဲ့တဲ့။ယောက်ျားကအနာခံတဲ့ယောက်ျားကဘာဖြစ်မလဲ။မိမသဒရာံဖြစ်လိမ့်မယ်တဲ့။အဲ့လောက်အားရှိတဲ့ပုံကိုယ်လေးဗျာ။သွားပေါ့ကွာ။တိုင်မလို့မရဘူးစိုက်ပြီးတော့ပြောပါရသားများတော့အားဘေးနဲ့အားနေပုံလာပြီးအမှောင်ကများလာပြီးအတင်းရရောလာပြီး။အဲ့ဒါတတရ85နှစ်တိဖေဟာပိုင်းကြည့်သေးတယ်။ အဲ့ရှင်တော်ကြည့်မဲ့ဆိုရင်ဒါယောက်ျားရသက္ကာရကမိမသောတာဖြစ်နေသေးတယ်ဘွယ်တဲ့။ဥရောငန်းနှစ်55ကျော်သွားပြီ။80ကျော်ငန်းနှစ်60သွန်သွားပြီတဲ့။မရတော့ဘူးတဲ့။အဲ့ဒါဖတ်ပြီးတော့အံ့အားသင့်တာ။လူစကားပြောရက်နဲ့သွေးရမ်းနေပါလေ။ဘုရားမဟောတော့ဘူး။သာသရိတ္တရှင်ဒီမှာကြီးတဲ့တဲ့ကိုဘုရားကြည်တာတဲ့။အမောင်ကမြန်လွန်းအားကြီးတာတရားကိုရင်းတဲ့ယောက်ကမရောက်တော့တာတဲ့။ဥရောမရတော့ဘူး။

အဲ့မိတတော်မနာကျင်တာပြုမနာကျင်တာဆိုတာဟုတ်တယ်ပြရမတောင်းဘူးမတောင်းတာသဘောလားဘယ်တော့မနာကမနာကျင်တာဆိုတော့ပူဆိုးတော့တာပေါ်ကြာလေဝေးလေပဲပေါ့နောက်ဆုံးပြတရားဟောလို့ကိုမရတော့တာသဘောပါလေနားလဲနော်ဖရာစက်တာတဲ့ဘာနဲ့တူလဲဆိုတော့ကွဲတဲ့ဥမာပြတာနော်ဆက်စရာနှစ်မျိုးပြပါလေ၄ဗိုလ်ဒီမြည့်တည်းမြားတဲ့၄ဗိုလ်ဒီမြည့်ပါလေမြားဒါဆိုအရှိန်ကုံသွားပြီတဲ့ ရဲ့ရှိဆက်တူမလာအောက်ကြမလာအဲ့လိုပဲကိုယ်အဘေဒီပါးကသွားတော့မှာမရတော့ဘူးဘုရားလက်ချော်နေရတယ်အဘော်ရနာတစ်ခါဥမအပြင်းွယ်တဲ့ရေမရှိတဲ့အိုင်ကြီးပေါ့နော်ရေနဲ့ပြန်ဆဲရေမရှိတဲ့အိုင်ကြီးမှာတဲ့ငားလည်းမရှိတော့ဘူးအဲ့အိမ်မှာရောက်နေတဲ့ကျိုးကြအိုကြီး ਨੇ ဒူတယ်ကိုယ်တ ाने ဒူပါလေ ခြေန်းခြေကြီးတွေခလုံးအသေးတွေလေးတန်းခြေကြီးတွေပေါ့နော်အတောင်တဲ့တဲ့နေနေပြန်လို့ရှိရင်တဲ့အရှိန်နဲ့ပြေးရအားပြေးတော့ဝဲပြီးပြန်ရတာလေအဲ့တော့ဦးရောဟာမြေလည်းမမြင်နဲ့အတောင်လည်းမရှိတော့ဘူးရစားစရာငားလည်းမရှိတော့ဘူးဆိုတော့ခြေတို့တည်ဖို့ရှိပါတာပေါ့အဲ့လိုပဲွယ်တယ်ဟောလို့မရတော့ဘူးအပြင်ဒီပါသွားတော့မှာတဲ့ဖန်ရက်လက်လျှော်နေရတယ်အပေါ်လားဆက်စားချုပ်ဖို့အူကြီးတွေဆိုတွေ့ရမှာလေ သင်္ငယ်ကူတို့သင်ငယ်ပြန်လို့ဖြစ်နေတာရောင်ချာချာတရားတဲ့ဘုလို့မဟုတ်လို့မရတော့ဘူးဖြုံးနေတာဘူးကုတို့ဖြုံးနေတော့ဘုလို့ဆုံးတာတော့ဟုတ်ပါရဲ့လားဟုတ်ပါရဲ့နားလေနော်ကိုမိုက်မလူခမ်းပါတော့ဟုတ်ပါရဲ့နားကြဲမကြဲနော်အဲမြို့မလည်းတစ်ခါကြုံဘူးငယ်ပပ္ပ္ပ္သာကြီးပါပဲအသက်90ဖြစ်နေပြီဘုရားသူ့တရားပေးဖို့အားဆိုင်ကြည့်တယ်ငါကူမလဲတော့တာ ကားအတွင်းတော့တရားနေခေါ်ရောင်းတယ်။တကုတ်ပြောရင်ပြီတော့ထပ်ကလာပြောနေရောတတိမရှိတော့အောင်ဆိုတော့တရားရရတရားအเจ้าမရှိတော့ဘူးလေ။အမပေါ်ရလား။ဆိုတော့အမှောင်တက်အားပြည်တာကြီးကျစားကြတာမြန်လုံးအားကြီးတော့အလေးရတိုးလို့ရသည်ဗျာ။ဒါပြောရလား။ခိနိတာလို့ခေါ်တာအမြဲမားနေတယ်။တတ္တဝတ္ထသင်နေငါသင်နေ။အဲအပြောပါနေကြိုက်ကြတယ်။များစားများများလည်းမရှိပါဘူး။အစင်းလာတာဒီဒီ။ အသင်ဒါရီအနတ်ငွေရာကြီးအရာကောင်းတာတွေတွေ့ဒီကောင်းဒါမဲ့ကျစားပြီလိုက်စားလည်းမပြီးတော့ဘူးနေဒီခေတ်ကပူဆိုးတယ်နော်ပုံလေးဖွင့်လာလို့ရှိရင်မြင်သည်တက်လာမြင်နေလှလာဒီဒီနော်ပုံသံလေးကြီးကြီးချင်းကြီးလို့မဝနိုင်ဘူးဆိုတာအာရုံငတ်တော့မောဒာတင်းတော်တာမပြီးသေးဘူးနော်လည်းကြီးချင်းတော့ဆိုတာတွေ့ရတောင်းတယ်ဆိုတာအချိန်ရအားပြမနေဘူးလားအဲ့တော့တရားပဲလက်လို့ကိုမရတော့တာပဲသဘောလား အဲ့ကလေးတွေဝင်ရတနာပါလေဟိုနားလဲနားလဲပြနေနေသို့တော့မပြေမနေဆိုရင်ပူဆိုးမသွားဘူးလားဟုတ်တယ်နားလဲမလားအဲ့တော့ဆရာတော်ကြီးစကားမမိပါနဲ့ပရမရွှေကြီးအားသမေဆရာတော်ဘုရားကြီးသုံးပါတာဘုရားကမကားဘူးဆိုတဲ့အတော့ကဘလောက်ကြိုက်ပြေးတာရှောင်းမှဘုရားက မေ့ကြည့်မယ်နော်တော်တော်များများဒီကလေးလေးပါကြတော့အာတို့ဘုရားတန်ဆာနာပြန်မှာကတဏ္ဍာမဥပ္ပ ོས་ ရယ်ဗနဲ့ရှိသည်လဲလို့မေ့ကြည့်ရေရှုပ်မပြေနိုင်ကြဘူးတစားရှိရယ်တဆုရှိရယ်တိုက်ပြီးတော့ပဲလေးရက်ရှိပါတယ်ဗနဲ့ရှိတာနော်အဲဥပ္ပ ོས་ ဆောင်စကားဟုတ်လဲဆိုတော့နားမလဲတာရအမြန်မအဝိဇ္ဇာတအုပ်စုတွေကအချိန်ပြင်းနေတာအော်ရှော့ရတာပဲလို့ရှိရင်ဘာလဲပြောပါရပါမယ် အဲ့နာစာကျူလာလည်းရက်ပန်မယ်အဲ့ကျူလာရက်ပန်မယ်မေတ္တာကုသိုလ်ရက်ပန်မယ်ရက်ပြီးတော့မှဗမေတ္တာပွားပါမယ်ဒီမြတ်တဲ့မသားပါဘူးမေတ္တာကုသိုလ်ရှောင်းမယ်ကိုရာလည်းရှောင်းမယ်ရက်လည်းမတောက်ပေါက်စတဲ့ဖြစ်အကောင့်တက်ချည်ဟုတ်တဲ့ရက်ဆိုင်ပြီးတော့ကုသိုလ်သားဖြည့်တာသလောက်မှာ၄ရက်ဖြည့်နေတော့တော့လေးချိန်နေကောင်းပါရဲ့ဘုဘောဆောင်တာအရင်မကြည့်ဘူးလားမကြည့်ပါဘူးဘယ်စီနိမန်းတော့ဘုဘောဆောင်တာနားကမလဲဘူးအရှိုင်းပဲတွေ့နေရတယ် อาบอยนะเออกูไม่มีบุญค้ามารูตามมองจ๊ะล่ะเออมานะไม่กล้ามูชากล้ามูชาพี่ขอเสียกูนะเออมันดังที่ส่งมาซะไม่มีฝันเนี่ยเปลี่ยนตัวบ้างพะย่ะค่ะไม่กล้ามูชาเนี่ย ไอ้สกาลมานอกไม้มานอกกันมาก็ไม่ใช้ในตบอทุกข์ใช่ပါတယ်အချိန်ကိုတအားတာမူထားခိုင်းတာအချိန်ဘာလုပ်စဉ်းစားပါဓတိအချိန်လေးတွေကတာမူဖြတ်လို့မရအောင်အားကောင်းပါတယ်အဲ့တော့မျက်စိအမြင်မနှောပုံနှလုံးဂရိတာမျိုးစိပဲဒီအဲကြင်ကြင်เนี่ยအချိန်လေးเนี่ยပါမသွားအောင်လောက်ရွှေချင်းအချိန်ပါသွားပြန်မြင့်စကาลနေ့တော့တစ်ခါကလေးပါပါသွားတော့အာ ဘုရားထချတဲ့အခါမှာလည်းအမှောင်အားပြလာသေးအောက်တော်စိုးတွေများများသွားတော့အကြမ်းတော့ကုသလို့မနေမသွားဘူးလားအဲ့တော့အချိန်လေးစာကုန်ပြီလေအချိန်ကလည်းဥနာသိဖြစ်အောင်ညတိုင်းညတိုင်းလည်းအောက်ကိုဆင်းသွားတော့မှာလေနီသဘောလားလူကအမနာတမှုကြီးပါတယ်လို့မှတ်ထားပါအမနာပါတော့အမနာတမှုကြီးပါတယ်ပုသူကအများလုံးလူတွေဖြစ်တာပါတဲ့သွတ်သွတ် ဖြစ်တာတော့ထပ်ပါအောင်ထပ်ပြီးပေါင်းလဲပေါင်းเนาะရိုးရူတော်မှတ်ဘူးเนาะသူကသာသနာအတွင်းနဲ့ဂျုံတဲ့လူသားဘာလို့ဂျုံတာอ่ะเนาะဒါမှမဖြတ်လို့မရအောင်တမွေးရှိတဲ့သူပါရတာအချိန်တိုင်းတမွေးကြည့်ပါလေချိန်နဲ့ပါတော့တမွေးကြည့်ပါကြပါဘုရားအဲ့တော့ပြီးထားတဲ့သူကပြီးထားတဲ့မျက်လုံးကြီးနေနေတယ်မျက်လုံးမကန်းဘူးเนาะမမှုံသေးဘူးနားရတယ်ကြီးနေနေတယ်မကန်းသေးဘူးမလေးသေးဘူး တခါလဲအနတ်နေခန္ဓာင်းကြီးလေရှားလေအရသာကောင်းခန္ဓာင်းကြီးတယ်ကိုယ်ကလည်းပဲဟိုလမ်းစန်းကြည့်လို့အဲစိတ်ကလည်းကြည်နေနဲ့အာရှိနေပါတယ်အဲတမွေးရှိတာယူကုသကပေးထားတယ်ဗါပေးထားတာယူအဲအဲ့ဒါကိုအဂုတ္တဇနဲ့နှလုံးပိုင်တယ်ဆိုရင်ပြုဆုံးတာရောပြုဆုံးတာရောဒါမဖြုံးညာနဲ့နာနနာအာဟောင်းစားမရောကြပါနဲ့ဗါရောအာဟောင်းစားအာဟောင်းခံပြီးတော့အသိပြနေတာပဲ ဆုံးလို့ရတယ်နော်တော်တော်ကြายင်ကုန်သွားတယ်ပဲကုန်သွားရင်ကမာရဏတရားတယ်မရကြည့်လိုက်တော့ဖခင်တရားထုတ်တော့မရတော့ဘူးတော့ပေါ်ရလားအကို့ကိုမှတ်တာအနာကောက်ကြည့်ပြီးတော့မပြည့်စည်ကြပါနဲ့ကို့ကိုဆုံးမကြပါတော့ပေါ်ရလားနားလည်မလားဝါဒနာပဲကွာကြายပုလို့စင်မဲ့သားတော့ရှိမှာပေါ့ဆိုရင်မလျှော့နိုင်နဲ့လျှော့နိုင်ပုံဆိုးသွားတယ်ပဲကြายင်မနိုင်တော့ဘူးတော့ပေါ်ရလားနားလည်မလားဘဝပညာပြန်သွားပါအောင်နော် အကျဉ်းထင်တာငဆိန်နာနိုင်တယ်လို့ပြောကြတာရှိသေးတယ်။အမှန်မနိုင်ဘူးပြာပုံကရခံရလို့တည်တာနော်။ဒါခတရားနာအောင်မရောက်တာတောင်းမှရှော့နေလို့ရှိရင်ပြန်ရစ်တာပြန်ပတ်ခံရတာပဲ။ဘုန်းတော်ဒီနန်းကြောင်ထိုက်တရာတည်ပါရဲ့နော။တွားမှာတွားအားထုတ်တော့ငားလာလာပြီး။အော်ငတ်မယ်တော့ငါတရားပြန်ဟောမယ်ဆိုတဏှဆက်ပြတ်တယ်ပညာပြန်ဟောမယ်လို့ပြောင်းဝင်တာ။မနဲ့ခံမယ်လို့ရည်ရလဲပဲဒါအားကြီးရလဲအပြင်ထွက်တန်ငယ်ရလဲမရှိတော့ ဝန်အေ death, de a, Senhor, dai, tipo, ာင်နေတဲ့အချိန်အဲကျောင်းသားကဝါဆိုပြီးတော့ဝါပန်းပြီးအိမ်မှာသွားသွားနေရတယ်။ရအောင်ဘုက္ကုရှာမရတာ။သူတို့တွေကလုပ်ငန်းနေတဲ့ပူးနေတာဆိုတော့တရားဟောမဲ့ကြာနေရင်တရားရဟန်းပြောနေတာပေါ့သူကရအောင်ပြတ်သွားရင်အဲခါသောဒာမန္တပ္ပုစလိုက်ပြန်ရင်တရားရဟန်းမျိုးပြောနေတာဆိုချစ်တုံးလူကိုမရတာ။တော်တော်သူကြင်နေရတော့တာပဲစိဝါယုကိုဝင်ထင်းရတာ။မထိုင်တော့ဘူး ကောင်းတဲ့ကောင်းအောင်ပြင်ပြီးတော့စီဘာကြီးပြောတာတော့သူစိတ်ထဲမှာစိတ်ချမ်းသာတာတော့เนาะပေါ်စကလည်းနားထောင်နေတော့အဲပိုးဆိုးတာကရုတ်ရှင်ကြည့်တဲ့အခါမှာတအားတော့လာအောင်လာအောင်အဲသူကြည့်ပြပါအောင်အင်းစကအင်္ဂလိပ်ကားတွေလည်းမပြောရင်ပြောတတ်တယ်ပြောပြပြပါအောင်သူရွံ့ရွံ့နေရတာရွံ့ရွံ့ရွံ့နေတဲ့ဘုံမှာအမှောင်ကဖြည်းဖြည်းနဲ့စိတ်စိတ်ဝင်လာတာလားကျနာတော့တတ္တဝထင်မိသေးတာစီဘာကြီးရဲ့ပုံစံဖော်တာဆိုနည်းနည်းများများလာတာပေါ့အဲမိဘတို့က အဖွဲ့တနေတဲ့တင်းတင်းဒီတရားတင်းတင်းပြီးတော့သူနားတယ်သွားတယ်တနည်းတော့ကြာပါတယ်ဒီနောက်ကြာတော့သူကပေါက်သွားတော့ရပြီဒါတော့နားတယ်သွားပြီဆိုတော့ဘဝတားသွားတာပေါ့နော်တရားပြန်ပြောတတ်တယ်ဆိုတော့ဒါဝန္တန်သွားတာဒါမှမဟုတ်ကဲဒါဆိုငါတော်ဝင်ကြည့်ပြီအဲတရားကအေးဆေးတော့ဥမ့်မယ်လို့ပြက်ပြယ်လမ်းပြီတရားမှတ်တာအံ့ဩစရာကောင်းတယ်၅မိနစ်မကြာဘူးအတွေးကဩပါဇန်တွေပြန်ပေါ်လာတာ ကောင်းသင်ပေါ်လာပြောင်းဆိုတာဘယ်ကလည်းမမယ်မသိဒီကပြန်လို့ပြန်လုံးလိုက်သွားပြန်ရဲ့၎င်းနဲ့မကြောက်ပြန်ပြခါတွေ့နေဆက်ပြီးပေါ်လာပြောင်းဆိုတာဖုတ်သေးပါဘူးတဲ့အချင်းချင်းညှိုးစားတာမရတော့ငါဒီတရားပြန်ပြဟုတ်ပေါ့တာဟောပေါ့လားတွင်တွင်ညအမှောင်အားများဆိုတာဒီပြပြပြတက်လာတာနီးစိတ်ကငါဟုတ်ပါမလားရုပ်ကငါဟုတ်ပါမလားအဲ့တတိတန်ပြန်ပေါ်လာမရဘူးနည်းဟောပေါ့လားမတ်တီလခေါ်တယ်ဘာခေါ်လဲ မဆောင်စည်းပဲနဲ့ကြည့်မိတာရကိန်းသွားတဲ့ခါမှာအညီကပြန်ထွက်တာပဲဒီအောင်ပြန်ပေါ်တာပဲသဘောပါလားအဲ့တော့မလို့ရရဲ့ကြည့်အဲတော့တိက္ခာပြန်ထပ်ပြီးပါဦးကြည့်တောတော့ပြရဆို၅လလောက်တောတော့မှနေရတာဒါလည်းအများကြီးပြန်ပြင်ရတာတော်တော်ပြင်ရရတယ်သဘောပါလားမပေါ့နဲ့နိုင်နေစားအတကားပြောတာမနိုင်ဘူးသဘောပါလားတောမစနိုင်နဲ့အစုံနှမ်းဆိုတာစမြင်အချိန်ညသွားရောနားရကြရလားနိုင်နေမလုပ်နဲ့တော့မရဘူးနော် သိက္ခာကဟုတ်ပါမလား?ဟုတ်ပါဘူး။ယုတ်တာကဟုတ်ပါမလား?ဟုတ်ပါဘူး။နှလုံးသွင်းနဲ့ဗောဓိတွေသိမြင်ပြောင်းမှာ။နားလည်းကြားရလား?ဟုတ်ပါဘူး။၀ိဓုပြောရင်ပုံနာတည်းမြင်။ပြိတ္တာသူဖြစ်တာတောင်းမှနှလုံးသွင်းတာမကြည့်ရင်သိမြင်မလူနိုင်ဘူးကြက်။သိထားကြနော်။ဒါဘုရားလောင်းတို့ဤကိုယ်တဲ့ပြိတာဘုရားပြောင်းဟောပြိတာလား။ဒီဘုရားတစ်ခုမှာအဲအလောင်းတော်နဲ့ဒေါရအလောင်းကြီးသားညီကိုဖြစ်ဘူးတဲ့။ အဲနော်တက္ကပရတဲ့ခြေသားလေးညောအဲအပြန်သင်ကစားအွေမှတဲ့မုံတွေကတိုက်တော့လွတ်ပါသွားကြတာအခြားစီဖြစ်သွားကြတယ်အဲဘုရားတော်တို့ကြီးကတော့ပညာရှိရသေးတွေပညာရှိရသေးတွေထိုင်မှတဲ့သွားကြတယ်ဟောລະအမဟောင်းတွေတရေအောင်နေကောင်းကြတာဒီတိုင်းတို့တည်ရင်တို့ရွှန်းတော်ဘုံပဲတဲ့ဒီမှာပဒေကမှာတဲ့ရသေးဝမဲတောထွက်မဲတောမှာရောင်နေဆောက်ပြီးတော့ တင်တယ်ရှာဖွေပြီးတော့တရားကျင့်ကြံမယ်လို့သူ့ပြီးတရားကျင့်တဲ့ပုံပုံတွေရှိပါတယ်။အဲ့မှာတွားပြီးပါပန်းဝင်တွားကြာတာတဲ့။အဲဒီဝရလန်းသာကတရားသူတော်သူတွေလက်လက်ပုံတွားကြာတာ။အစဉ်အတိုင်းကြီးတာတယ်လို့မှတ်တာပါ။အစဉ်အတိုင်းပါဟုတ်ကြီးလာကြတယ်။ဒီနေ့တော့တဲ့အဲ့တော်ကြီးတွေကိုတိုင်းမြေဥဒ္ဓုသက်ရှင်ဘေးကတမင်လိုက်ဖို့လို့ဝင်နေတဲ့။ဘာလိုက်ဖို့လဲ။အစဉ်အတိုင်းပါလာတော့ဟာတမင်နေရှိအောင် ချောက်ပြီးဝိုင်းနေတယ်။ဘင်းပကံနေချောက်ပြီးတော့ဘင်းစီကသမင်းနေပြေးတာတဲ့။ဘင်းကမမိတိုက်ဘူးလက်ကမဲ့တဲ့။တကောင်းကမရလိုက်တော့ရှက်သွားတယ်။ဝိုင်းကြည့်တဲ့ကြီးမခံနိုင်တော့啊တဲ့။မြင်းသားသမောင်မောင်းဆုံးမြောက်တဲ့စီရတ်တပ်သွားစစ်တပ်ကဝေ့ချင်ခဲ့တာပေါ့။နောက်တနည်းကတော့တစ်ပင်ကဧကောင်းတာအောက်ချတယ်ရှင်းပြောင်းတယ်တော့啊ဝဲနာမကွယ်ဆိုဝဲနာတာ။အဲ့တစ်ပင်ပေါ်မှာဘာလို့ရှိလဲဆိုတော့啊တဲ့။ဘဲဒီဝရအောင်ကြေးတာတဲ့။ဒီဝရအောင် แกญเศรษฐีนางภคังญาโกใส่อุปปุถุเว้นดิตรัสถามว่าไม่ใช่หูล่ะคุยมาแล้วญเศรษฐีนางภคังชาโกใส่แก่ดิมาแล้วเว้ยญเศรษฐีนางภคังญาโกใส่แกน้าตราเนี่ยไม่น้อมมาตวียดจะมาบ่หูล่ะเพราะไรคําดุริยะอดวยแหะอภิထุตาแล้วพอทุ๊กแต่คําว่าตัวไอ้เนี่ยตัตติยาแหะไม่ใช่ก็ไม่ใช่หู ဟုတ်ကဲ့နော်ဓမ္မသဘုံကြီးကတသိမ့်ဝင်လာလို့ရှိရင်ဝိုင်းပြီးတော့တတ်ကြတာတဲ့။အမြင်ဆရာခေါ်တယ်နော်ကြားဆရာခေါ်တယ်။သိဆိုင်ကြတယ်ပြီးရင်ဖြင့်ဝတ္တေသူဝတ္တေချီလုကြတာဒါပဲသူသိတာတာတဲ့။ဒါပေါ့လား။အဲ့တတိိကိန်းခါတာမှုလို့ဒီအမြင်တိုင်းပဲတဲ့။ဘယ်ရင်လို့သူမြင်နိုင်မှုတဲ့။လူစရာတတ်စရာပုံကလူမြင်တာတဲ့။ကဲအမြင်ပြမပါဘူးလား။ အဲ့မှာလေငါအမေကဝစားမကောင်းသူကကောင်းတယ်တဲ့အဲ့တော့တတ်ကြလူကြမယ်ဆိုပြီးတော့ဩတော့ဘယ်ကမော့ကြည့်တယ်။ခြေသားပဲတွေ့တယ်တော့ဓမ္မကြီးကပုံနေကြတာ။အဲ့တော့ဒီကအနေနဲ့မကင်းဘူးဒီလိုဖြစ်စိတ္တကမ္မသီတော့ဓမ္မကြီးကမထွက်ရဘူးလေဓမ္မကြီးကနော်။ခေတ်ရသမှောင်းဆိုမောင်းသွားခြေသားကြံခဲ့။ဒါတော့ဝေးတဲ့အခါမှာရှင်သေးကြောင့်တွေ့တော့ตายတော့ဟာဝင်သားမယ်ဆိုတဲ့အခါမှာအဲ့မှာ တတိယမရှိဘူးတဲ့ဘယ်သားလဲဆိုတော့တတိရှာခက်ကြတာတဲ့ပြောရကြတာနော်အမကြီးလားအဲ့မှာဘယ်သူရှိမလဲဖရာလားကျေးဇာတကောင်းရှိတာအို့မှလည်းဖြစီအာမနောရှာဘူးအဲ့မြင်းနေတဲ့ရှင်မနောမှာပုဇော်ပြီတော့တွေးကြမပေါ်ဘူးလားအဖြစ်ထုတ်တဲ့နေရာကျတော့တတိနဲ့ဆိုင်နေအမဟောင်းတရားောင်းနေရာတဲ့ဘရင်အကြောင်းပြောကြတယ်ညံတော်အကြောင်းပြောရယ်ဝဆာရီရှင်ရုံးလေးပြောပြတယ် အချင်းလေးပဲထုတ်ဆက်တာရှင်ရှင်ထုတ်ဆက်တာအကုန်လုံးဆိုအင်းစရာကြားစရာတတ္တိကိိနေလို့လားအင်းနေတော့ဟာတဲ့ဘယင်နဲ့မြင်တဲ့ကလေးရောတဲ့သူကရှင်မြန်မှန်အပြေမှန်ပေါ်နေတယ်အဲ့ဒါပညာအလင်းအဲ့ဒါအပြေမှန်ပေါ်နေတာတော့ ሎጂ ပညာအသိနော်တမခါပါအဲ့တော့မြတ်တော်မင်းကြီးတဲ့ဒါတော့ကောင်းတော်တော်ရင်ဖြစ်ပါစေတဲ့ခုမှအလဲကြပါသလားအဲတရားကြီးကအေးပါတဲ့အဒီရီနာမည်ပြောသေးတယ် ချူပါရတဲ့တုံးသမောင်တော့ပါအောင်တဲ့အဲကျွန်တော်ညီမလက်ကမပါလို့အမေနဲ့ကခုနကပါပါသေးလို့ရှင်မြအားအာတင်သွားတယ်ဟိုခြေသာနေပါလိုက်တာခုနကခြေသာမိုက်လိုက်ကြလို့ပြောလိုက်တယ်အဲဒါအမောင်းတမောင်ပါတယ်မိုက်တယ်ခေါ်တာပညာနေပါတယ်ခေါ်တာလေဆိုတော့ဒီမှာအလောင်းတော်ရှင်းပြတယ်မြင်ကြီးတဲ့ဒီတော့ကျွန်တော်ညီကိုအရင်တဲ့ပါရတော့ခြေသာအတူတူမှတ်ထားရတယ်ခင်ဗျာ ဘာမှလည်းဆိုတော့နှုံးပင်းတာမကြည့်ရဘူးတဲ့နှလုံးစင်တာကြူလားမကြည့်ပါဘူးစိတ်အဆာစားတာမကြည့်ဘူးလေအာတက်တီရောကြူရမလားမကြည့်ပါဘူးစိတ်မျိုးကြူရမလားအဲအဲ့အချက်ပဲကျတော့ဒါတိမိရှင်ကမကြဘူးပြောကြတယ်ဟုတ်ပါဘူးသူတွင်ထားတာရုပ်ရှင်အကြောင်းတွင်ထားတယ်မင်းမနာအကြောင်းတွင်ထားတယ်ဒါတွေပဲပုံပုံနေတော့ဟာတူတူမင်းသားတို့လူသတိင်းတို့လူဘာလုပ်လဲဘာမှလည်းပုံသေးပဲ ਨੇ ဖြစ်နေတာလေအများကြီးပဲ ਨੇ သဘောပေါက်လားဆက်သာကြည်ကြည်နေတော့အဲ့ဒီဇိုင်းဖန်ရဲ့ကိုယ့်ကိုမင်းသားရောင်ရောင်သတိင်းရောင်ရောင် ਨੇ ဘုန်းကုန်းကဘာမှမရှိရင်ရောင်းချရဖြစ်နေကြအများကြီးပဲလေ။သဘောပါလားစိတ်မြင်ပြောင်းသွားတာလေ။သဘောပါရဲ့လား။စဉ်းစားစဉ်းစားတော့အချက်ကလေးတွေ့ရဘူးလေအများကြီးပဲ။ဘုန်းကုန်းကတရားမှမချမ်းနိုင်သေးဘူးវិပိုင်အစိမ့်နဲ့။တသိလို့ရုပ်ရှင်တွေအတိုင်ပေါ့အစနဲ့မြင်နေခြင်းနဲ့ပြောပါခြင်းနေခြင်းနဲ့။ပြရမလာတော့နေမင်းသားတို့သိလို့လုံနေကြတာတရားမလည်းမဝင်နေပဲနဲ့နော်။အဲ့လိုနဲ့အချိန်ကုန်နေတယ်အများကြီးပဲရှိတယ်။သဘောပါရဲ့လား။နှလုံးသွင်းတဲ့ဗောဓိကြီးပဲပါတော့။ ဟုတ်ပါလားအင်းမိယာကိုနေစီဩကူရီယာမင်းမေဒရိဒတာသူတူအောင်ကျိုးစားရတာပဲကိုရီမင်းလည်းပုံစံဖမ်းရပြီးကိုမင်းသမီးလို့လည်းရောင်ချာဖြစ်နေတာအရှက်ကြီးပဲဦးကြောင့်ကြောင့်ဖြစ်နေတာအရှက်ကြီးပဲဟုတ်ပါလားနောက်သွင်းတဲ့ဗမုဒီပဲပါတော့ဟုတ်ပါလားအမကြီးမင်းသားကကိုနေတူလို့ရှိရင်အဲ့မလို့တူအောင်လုပ်တော့အဲ့လားကြည့်ပြီးတော့ပုံစံဖမ်းတော့တာပဲကိုပါမို့မိတာအမှန်မိသွားတာလေခန္ဓာအိမ်ကြီးရတကယ်တော့အဘောက်ကောင်းကြီးမှမတည်တော့ဘူး သောပေါ့လားဘယ်ထဲမှာကြည်ကြည်ငယ်ပြည်တယ်မတည်တော့ဘူးတရတဲ့ဖင်းပြီးတော့အမြဲမှန်းနေပြီလေအနှုံးသွင်းတဲ့အပေါ်ဘုဒီပဲစိတ်မြင်ပြောင်းတာသောပေါ့လားဘွားအမှန်ပတိကြတော့ဘူးလေနတ်လိုက်ကြရလားသောပေါ့လားနတ်လိုက်တယ်เนาะအကောင်ပြောက်အဲခုနိးဧသားညီကောင်မြောက်ကဧသားဒီဘာဧသားနေတဲ့တယောက်က vartheta သဘုံကြီးရဲ့အပြောအဆုံရောက်ထဲထာတာအဲတော့လူမြင်တက်เสียလူเสียချင်းနေပြီတဲ့မရတော့ဘူး သဘောရလားအဲအလောင်းတော်ကတော့အမြင်မှန်ရပြီတဲ့ဘေးမှန်တည်တယ်။ကောင်းချိုးချိုးသားနှုတ်ဆက်နိုင်တယ်။သဘောရလားအဲ့တော့သူ့နဲ့သူကဘာကွာလဲပြီးတော့နှလုံးသွင်းတာမတူလို့ပါတဲ့။ပြီးခဲ့တဲ့ကာလရက်နိုင်မိနစ်တည်းရာစက်စားတာမတူကြီးစိတ်နဲ့တူပါမလားမတူပါဘူးဘလူးနိုင်မှု၄သဘောရလားဆိုကြပါအောင်နော်နှလုံးသွင်းတဲ့အပေါ်မူတည်၍စိတ်နဲ့ပြောင်းပါလိမ့်ဆိုလဲပါအောင် တန်ဆိုပါဦးမေတ္တာဘုံဒီစိတ်နေကြပါဘုရားတို့เนี่ยပောက်လားပောက်ပါတယ်เนาะအဲ့တော့မှတ်ထားပါခုခုပြန်ကြခဲ့ရငါဘာပုံဖန်းတာလဲမင်းသားပုံလည်းမနည်းပုံလာချမ်းသာပေါချမ်းသာတာနည်းနေသေးဘူးဘုံမင်းသားသတိတုံးတဲ့ပုံစံမျိုးသူဝဲမြင့်ပြီတော့တုံးရင်မှန်မှမလားအဲ့ဒါစိတ်အမြင်ပြောင်းနေခေါ်တယ် တွင်နေမှာတိငယ်မူချမ်းသာတာလက်ကျဆာကြီးတယ်ကိုယ်ကကြီးကြီးနဲ့ချမ်းသာတရားဖြတ်လာပြီလားပုံသာကြောင်းပြောဝေမြင့်ပြီးရောဆောင်းကြရဖြတ်လာကြီးမကောင်းတော့ဘူးအောက်ချေလွတ်တယ်ခေါ်တာပေါ့တော့ပေါ့လားနားလက်မလားမဖြစ်စရာဘူးနေကိုပြညာနားလက်ပြီနော်တော့ရှင်းစကားရှိတယ်နှိမ့်မဲ့ကောင်းနံတဲ့ကောင်းတဲ့နေရေးအနစ်မရှိရွှင်ကြီးလေထောင်းလေးထောင်းမှာဘုဒ္ဓဗျာန်တဲ့နှိမ့်မဲ့ကောင်းနံဘုဒ္ဓဗျာန်ပုံသာကြည့်တော့မရအောင် ကြင်နာပါထိုးထောင်အောင် ਨੇ ဘာမှလည်းရရှိမှုရှိသေးဘူးပို့ဆိုးနေပဲတဲ့သဘောလားဆိုအစံပညာကံ့ညွတ်သွားတဲ့ဗายတော့အစံပညာကံ့ညွတ်ဘဝအမှန်တရားတော်ဟာတဲ့ပြုလို့လုတ်တယ်ပို့ကြိုးစားတယ်နှက်တာတော့ရောက်အောင်ယူတယ်သဘောကပညာကိုရောက်အောင်ဖြည့်ကြတယ်ဒါဆိုရင်နှက်တာကဖြည့်နေတယ်ကြီးနေတယ်တဲ့မထောင်ဘူးကန့်ချင်းသွားတာထောင်တော့မတွေ့ရဘူးရှင်းမှန်းတော့မတိရဘူးပဇံချန္တရချန္တမတိရဘူး ဝစားလေးဆီစမှတ်တိရဘုံမှန်လေးပဲနေကြတာအပေါ့ရလားနားလည်မလားနိမိတ်ပေါ်ကပညာလေးတကယ်လည်းမတတ်သိဘူးတကယ်လည်းမချမ်းသာတဲ့တရှိပုံစံနဲ့ဥထောင်းထောင်းလုပ်နေတာအနစ်မရှိလို့အဲ့ဒီပညာနေလို့တဲ့အပေါ့လားနိမိတ်ကောင်းနံမိုးရွပြန်အစံပညာကံ့ညွတ်တွားပြန်ဆိုပါဦးနိမိတ်ကောင်းနံ ဘိုးတို့ပြန်ဆက်ဆက်ပြန်ပြန်စူပါအောင်နိမ့်မဲ့ကောင်းနေဘိုးတို့ပြန်ဆက်ဆက်ပြန်သူချဲပောက်တဲ့ပုံခုမြန်ဆိုအရတာဖြစ်တဲ့တခါပောက်ပြီဆိုရင်ဖုတ်တဲ့တစားရှားမဟုတ်ဘော်ငါသားပောက်တာပဲအဲ့တော့နောက်လည်းပောက်မယ်ထင်ပြီးတော့စေကူး ਨੇ ဘယ်တော့ထင်ဘယ်တော့ပောက်မယ်ဆိုအိုးအတွေးနိမ့်မဲ့တစ်ထည့်ဖြတ်သွားပြီဘွားမာမတွေးတော့ဘူးဟောမဟုတ်လားဒီမှာအိမ်နဲ့မပိုင်သိဘူး หาหมิ่นเว้ยสมเนะกูจะทิ้งเปลี่ยนนี่คือว่าถ้าจะทุรินทุรินเนี่ยชี้กูปริเด็จสุขทุกข์อยู่หมายอยู่นี่ทราบป่าวล่ะญาณนุสนะปอมมุติยะบานใส่หมิ่นเปียงนาทราบป่าวฮะภิกษุเมินเน่นเนาะกูไม่อยู่กั้นมาหรอกกูไม่มาหรอกอกูใส่หมิ่นกูเปลี่ยนจิตจะบานถ้าบ่งัดใส่มาภาริเมินนากูกูจะทิ้งเท็นนาละเมตตาเท็นนาละบรู้เท็นนากูกูชื่นชอบ အမရေချင်မရှိတဲ့ပြန်ကြည့်ပါနေရင်ဘယ်လောက်မှပြန်ကြည့်ပါဦးပုဂ္ဂိုလ်မှာရေချင်မရှိတာကိုရှိနေတင်ပြီးတော့အမြင်မှားရင်ပြန်လို့ရှင်းပါတော့ဟုတ်ရှင်းပါပါဘုရားအဲ့ဒိကရောရအောင်မရှားသေးဘူးလားရှားသေးပါရဲ့ဘုရားနတ်တယ်မလားနတ်တယ်ပါရမယ်เนาะအဲ့တော့တတ်ထားပါခေလို့ဥမာပြောအောင်เนาะတော်တယ်ဘုန်းကြီးတို့နဲ့အချင်းချင်းအမြင်မတူတာလေးပြောအောင်เนาะဘုန်းကြီးရအားလုံးကြီးတဲ့အခါမှာသုံးသဏ္ဍာန်မတူတော့အာဘုန်းမြင်တဲ့အမြင်ကเนาะ တရားတော်လုံးသည်ဘုန်းကြီးဝင်ပါဟာတိမိတ်ကြားထတဲ့ပုဂ္ဂိုလ်တွေလို့ဘုရားဆုံးမအားတို့ကြားတည် جماعه အဒီစောင့်နေကြတာတဲ့မတင်ခဏလေးမှာကကုသိုလ်နေရမှာလို့ဘုရားဆုံးမအားအဲ့တော့တိမိတ်ကြားတဲ့တဲခန်းတွေဟာအဒီစောင့်နေပုဂ္ဂိုလ်တွေတူနေတယ်လို့ဘုန်းကြီးမြင်နေပေါ့နော်အဲ့တော့အဲ့လိုမြင်သားဆိုတော့မမြင်ဘူးဒါကွာလေးပြီးတော့ဘုန်းကြီးအဲ့ဆုံးမတာကိုခြင်းခံများစွာသုံးသင်ထားတာကို ကျိန်ဖန်အဲ့ဒါတရားကျင့်နေမဲ့ကျိန်မြတ်လာသဲမှာစိတ်မြင်ပြောင်းပါမှာပေါ့တခါတော့တည်ပြီငါတည်ပြီးသားပါခင်ရပါမလားရပါဘူးခါမမဟုတ်တာอยู่ကိုကျိန်ဖန်များကလုံးတွင်မှာစိတ်မြင်ပြောင်းသွားတာသွားပါရလားနားလဲမလားအားကြာပြီးသားတည်ပြီးသားပါဆိုတော့မပွားရင်ဘာမှဖြစ်မှာမလားဘူးခဲ့လို့မလားဟောပေါ့လားစိတ်မြင်မပြောင်းသေးဘူးတရားကျင့်တွေးတောင်းကျင့်ရမယ်လို့ဘောဒီမြင်ချာတော့ဖိုက်ရသုံးပါဘူးတော့เนาะ ကြရင်လုံးမတ်တာဗောဓိမေဆိုရဲတော်ထဲမှာတရားကြည့်ရင်ကွာတွေ့တောင်းအကျဉ်းကြပါစွာဝါဒနာထုံလို့စိတ်မြင်ပြောင်းအောင်ကျင့်ရမှာလေသဘောပါရဲ့လားနတ်လိုက်တာတေမါတို့တည်သားပဲအတုပငါတည်ပြီးသားပဲဆိုတော့မပွားရင်ဖြင့်စိတ်မြင်ပြောင်းမှာမလားမပြောင်းပါဘူး။သင်တရားနဲ့တည်သားပဲမပွားရင်မာနာကြပါမလားအစ်ဘမပွားရင်မှာတာကအမှောင်သမားမတည်တဲ့ငါရောက်ဝစီမင်္ဂိတိချာပြီးတော့အနာဂတိပေါ်တော့မာနာတွေထောင်များပဲသိသဘောပါရဲ့လား သမီးပညာပါအဲ့တော့နှလုံးသွင်းတဲ့အပေါ်မူတည်၍စိတ်မြင်ပြောင်းပါသည်ပြန်စုပါအောင်နှလုံးသွင်းတဲ့အပေါ်မူတည်၍စိတ်မြင်ပြောင်းပါသည်ငှက်ဆိုင်ကနိုင်တယ်ဆိုတော့ဟုတ်ပါမလားမနိုင်ဘူးတော့ရွှေရှင်သွားမကြည့်နိုင်နဲ့ဂျင်းဂျင်းနဲ့ပူဆိုးတော့ကြည့်ပြီးဂျင်းဂျင်းဆိုမနိုင်တော့ဘူးဗျာတွေတောင်းနေမယ်သဘောပေါက်လားခင့်သွားမဆော့နိုင်နဲ့ဆွိုင်းဆိုင်းရင်စွန့်တဲ့သွားတယ်မရဘူးဗျာကျွတ်တဲ့ 60 90ရေးဂ <主持 if> <ip presents fu> ိမ်းဆိုတာကြီးကိုမကောင်းတော့တာမနိုင်တော့ဘူးနီးဘလုံးဘောသွားမစားないပါနဲ့တက်ကြီးမှာဘလုံးဘောသွားစွဲနေကြီးကြီးလို့ကောင်းပါမလားမကောင်းပါဘူးအဲ့တော့တကယ်ပြန်တူးနေမှာဘောဘောသွားမစားပါနဲ့မရဘူးသွားပေါ့ရယ်နာသွားပေါ့ရယ်နာဟောဖေယားမကောင်းမှုရှောင်းမကောင်းမှုရှောင်းဘယ်လဲမထင်းနဲ့နော်အဲ့ဒီဂိမ်းနာကိုတီးထားကြပါနှလုံးအတွက်အပေါ်မူတီួយစိတ်မြေပြောမှာပါ မြင်တဲ့အခါမှာကုလားဆရာမမိပါနဲ့ပထမရွှေကျင်အာလပင်ဆရာဖခင်ရဲသုံးပါသာလို့မှတ်တာเนาะဖခင်ကမကောင်းမှုဆိုတဲ့အလုပ်ကိုဘရော့ကြိုက်ကြိုက်ပြီနာဆောင်မှာပြီနာကပုံတိဆွေးလို့ဘဏ္နာဆန်ကြပြီနာဘုရားအဲကြိုးစားမှာလားကြိုးစားမှာပါခင်ဗျာဒီညဆိုရင်ဒီညဖုန်းနေမကြည့်နဲ့တော့ပြန်ထားလိုက်ပြော တရာ <rium molta Dante> းပဲနေမကောင်းဘူးလားကောင်းပါပါအရာစကားဖြစ်ရင်ဖြစ်မှာပြောရတယ်ဘုရားသူဖြစ်ရင်ဖြစ်မှာနော်မရဘူးတော်ကုတ်ကုတ်ပတ်တာကုတ်ကုတ်ဟောက်လိုက်မထင်နဲ့နော်မညာရင်ညာရတယ်တရားကျင်ညာရင်ညာရမှာမလားမညာပါဘူးဖျောင်းစင်းတန်နဲ့ယူတာကမတူဘူးတဲ့မရဘူးမရရုပ်ကအချက်ငါးချက်ရှိတယ်ဗျာယုံကြည်ခြင်းပါစိတ်ပြောင်းသွားတဲ့

ပါဠိလိုအဥစုလိုခေါ်တယ်မြတ်တမကတဆင့်ထူရတယ်သူဥစုလိုထာသေးတယ်ဖြောင်းစင်းရမြအလွန့်လွန့်ဖြောင်းစင်းရမယ်ဓမ္မသာလမ်းကြောင်းပေါ်ရောက်မှလို့ဆိုတော့မြညာရှင်များရည်တာထားတာမှားရဘူးလေရူတာတာနဲ့ဖြောင်းစင်းတာမဘူးတဲ့ပြောကြည်ပါဦးရူတာတာတစ်ဖက်သားကိုမလေးမညာနဲ့အစ်င့်ကိုပဲခေါ်တာပါတဲ့ဖက်သားကိုမလေးမရစရာရူတာတယ်ခေါ်တာ အပြောင်စင်းတဲ့ကြောင့်ကုက္ကို့ကိုပြန်မညာဘူးလို့တာ့ဥက္ကို့ပါလဲစင်းနော်ဝိညာဉ်မှာစေကုရှင်ေမဟုတ်တာကူးလိုက်တယ်မဟုတ်တဲ့အညာတွေခိုးကြီးတယ်ပြန်ပြပြန်ပြန်ရပါရရှာညာတယ်စေကုရှင်ညာတယ်အဓိဋ္ဌိကြတာမဟုတ်ဘူးလို့နိုင်တယ်ဆိုရင်ကုက္ကိုညာရမှာကြောက်ဘူးလားကြောက်ပါဘူးဗျာအများကမညာဘူးကုက္ကိုညာနေတာဖြစ်တဲ့ကြောင့်မပြောင်စင်းမှုခေါ်တယ်တော့ပေါ့နော်မပြောင်စင်းရင်တရားတက်ပါမလား မသိတာသိလို့ ਨੇ တည်တည်အောင်လုပ်နေနေရဲတရားတက်ပါမလားပြဿနာဘူးဘုက္ခုမညာရဘူးတဲ့အမှန်တည်းကြွေးရမှာလေမညာနဲ့မပေါ့လားစိတ်ဝေရဆိုတော့မဟုတ်တာရေးမတွေ့နဲ့မဟုတ်တာရေးမကြည့်နဲ့နာမထောင်နဲ့ဒါရကညာရကြလို့ချင်းဘုသူဆုံးပါတော့မပေါ့ရလားနတ်နိုင်ရလားဝိဇ္ဇာတက်ကညာလုံးတော့ဒီလိုသားညာလုံးတော့ဟာမဟုတ်တာကြိုက်ကုန်ကြိုက်နေတယ်သွေးကတောင်းနေတယ် အဲ့တ like ော့ခုကိုကြည့်ရမယ်။အော်မှုံမးကြည့်ရင်ကြိုးစားပြီးမပေးသေးဘူးလား။မပေးသေးပါဘူး။တောင်းဆရာဖိဆုံမတဲ့အမှန်ကောက်တာဖြောင်းစီအောင်ကြိုးစားတဲ့အခါမှာခုနဆောင်းဖို့လည်းမပြေပါနဲ့။ဖယားကမကောင်းဘူးသူရဲ့အလုပ်ကိုဘလောက်ကြံ့ကြံ့ဧသာဆောင်မှာဖယားကမကောင်းဘူးသူရဲ့အလုပ်ကိုဘလောက်ကြံ့ကြံ့ဧသာဆောင်မှာဒီနေ့အဖြစ်အချိန်ကိုလှူခိုင်းတာမတွေ့ရင်မမှားပါဘူး။ဘာလို့လှူခိုင်းတာလို့ ညာပဲဆိုရင်အိတ်ခဏညီပြီဆိုရင်နေဆင်းတာမှန်တော့ကတော့မောဒာနဲ့ပြောခြင်း ਨੇ ဆိုရင်အဲ့ဒါအချိန်ပဲပေါ့အဲ့အချိန်ကိုလှူလိုက်ပါဖယောင်းလုံးเนาะနောက်ပြီးတော့ကဲမကြည့်တော့မေကပဋ္ဌာန်းပူဇော်ရင်အိတ်မယ်ဆိုမကောင်းလားမကောင်းပါဘူးဘုရားတော့လှူနေမကောင်းလားမကောင်းပါဘူးဒီညအချိန်ဆပ်လှူမှာလားလှူပါမှာပါဘုရားအတံမထွက်တော့ဘူးလားပြန်လာပြီးကြည့်တော့လေပဲ တားချက်ကလည်းမြင်ရတာကြတော့ယူနေပြီဒါမှအဲ့ဒါမပြီးနိုင်ဘူးလေတွေးတောင်းတာဆိုတော့ကကောင်းနေတာအဲ့အချင်းကိုလုံလိုက်တော့မင်းကမကြည့်တော့ဘူးဘုရားသားနာထောင်လို့ဘုရားသားနာထောင်လို့ပထာပူဇော်မဲခုန်တော့ကွာယူနေတယ်ကအဲ့တော့မဲဆိုမကောင်းဘူးလားမကောင်းပါဘူးဗျာမမြင်နေရမကြိုက်ဘူးမလု့ချင်ဘူးသဘောလားမလု့ချင်တဲ့လို့အမှားတည်းသဘောလားဒါမှမဟုတ်ဘုရားကမကောင်းဘူးဆိုတဲ့လို့ဘလို့ကြိုက်တဲ့ဘေးသာဆောင်မ အဲဒီခဏနဲ့ခေါ်တယ်ဘယ်လိုခေါ်တာလဲအဲဒီခဏနိုင်မှတွေ့တော့ဒီခဏပြုစားမှကိုးတဲ့မှာဒီတော့ဖရရားလေးဖရင်ဆုံးပါလေဘောရပါတိမကြောက်စားတော့ကြည့်ပါခန္တီရစဟောခဲ့တာဘုရားဆရာနဲ့ခန္တီပါရမဘုဒ္ဓတေခာစရာဆက်နေတာဗျာဘကောင်းမသိဘူးရှင်တွေ့ရအရန်တောင်းတာအောင်မကြည့်နဲ့လို့ပညာနဲ့တားလို့ရှင်အိုရအရန်ပူအောင်နဲ့ခံစားရခက်တာအဲ့တော့ပြောင်းလာပြီးတော့ဟာ ပြ <laughs> <laughs> ေလွန်မှာ quá မကြင်ကြဲ့ကြลูกหลุนหลุนหลุนញံနဲ့ဥစည်းပြီးတော့အားထုတ်ရတယ်ဒါပေမဲ့ဒီနေ့ပြောင်းလိုက်ပြီးတော့ဗျာမကြီးခွင့်အိတ်မရတော့ဘူးကိုယ်မဆောင်ရရင်လည်းทุกข์หลุนหลุนပဲဆိုရင်ချမ်းသာတော့မယ်တက်တော့မှာအဲ့လိုမကောင်း nga ဟုတ်ပါပါဘုရားဟိုကြီးကြီးဆောင်နေမကောင်းလားဟုတ်ပါပါဘယ်ကတော့တက်တာပြဘလုံးမှာ گویا မှလည်းဘုံရန်းမဲပြောင်းနေတာပါကိလေသာရဲ့ တတိယရည်းများပါတယ်ဆိုရင်ကြယ်တရားဟုတ်တော့ရသေးလားမရတော့ပါဘူးဟထအนุဆုံးတရားကဘာလဲဆိုတော့ဟာတဲ့မဟာပညာတော်နော်30ကတော့တွားကြအောင်နော်30တွားရအောင်အာကတော့အကြမ်းစားရှိတယ်သိရမယ်အလဆာလည်းသိရမယ်အนุစားလည်းသိရမယ်တရားကျင့်မှတ်ထားပါဒါကတော့သမုတ်တဲ့မွန်ချင်းဆိုတာပဲတရားရှိသားခဲ့တာတော့ပြောကြပါလေအပြည့်အဝရှိပါလေ ခရရရမယ်အကျမ <you> <form> ်းသာကြိလေတာဟူသီလနဲ့တတ်ပြောကြည့်ပါဦးအကျမ်းသာကြိလေတာဟူသီလနဲ့တတ်ခါပြောလဲဆိုဝစီယံကံကတောင်းကျဉ်တာခေါ်တယ်။မျက်လုံးကလည်းမထိတ်မရဘဲလက်ကထိတ်မရဘဲပုံနေကြ။ကြည့်နေ ይችላል အကျမ်းသာခေါ်တယ်မနိုင်တော့ဘူး။ဘာပေါ့လဲ။အပြောဆိုကျန်တဲ့အစိကူတာလည်းမမျက်လုံးနဲ့ဆာမထိတ်နိုင်။မျက်စိကောင်ကြီးလည်းမျက်စိကမိတ်လို့မရ။ဒါပေမဲ့အိတ်မရအောင်ဖြစ်နေတာဆိုရင်အကျမ်းသာဖြစ်နေပြီ။ အဲ့ဒါကိုဘနဲ့တမ်းအောင်မလို့ဘနဲ့တမ်းအဖဖရားကနားထောင်ပြီတော့ဘယ်ဒီအချိန်မျိုးစွန့်လိုက်တော့မယ်အချိန်ကူရတ်တော့မယ်အကောင်းနေမယ်လို့ဆုံးဖြတ်ချလိုက်တာဒီလားပဲတခြားစာအားမသဘောလားအဲ့ဒီနေ့ဆီနေဆိုရင်ဘယ်မှာအကျဉ်းသားလာသေးလာတော့ဦးနော်တို့ရင်ထဲမှာမရဘူးတဲ့အဲ့ဒါစားရှိသေးတယ်မကြည့်တာမကြည့်တာတဲ့ရင်ထဲမှာပုံနေပေါ်ပြီးတော့ကြည့်ချင်နေတယ်တကားညပြောနေတယ်အတွေးတွေများနေတည်တယ် အလ္လာဇာခေါ်ပါလားပြောခေါ်တော့အလ္လာဇာခေါ်ပါဟုတ်ပြီသူ့ကိုဗနဲ့တန်းလာတော့ဝိဒနာကြောမတက်တဲ့ဝိဒနာမတက်မရသေးဘူးနော်ပဒနာပြည့်ပြည့်စုံစုံမရသေးဘူးဒါကိုနားလက်ထားရမယ်အချိန်ပြည့်တော့မှဝိဒနာကုလို့ကမရသေးတာအဲ့ဒါသမရီနဲ့တာရတာတာတယ်မလားဟိုဆိုင်ကူရီအောင်တော့ပြန်တွေ့နေရှိကျော်တွေ့တဲ့ရောက်ရက်ခါအောင်တွေ့နေတာမမင်းနိုင်ဘူးတွေ့ရတယ်မလိုရတာတွေ့ရတာဆက်နေတာဆိုတော့အာ အဲ့အတွင်းเนမှာတဲ့စကားတွေပြောရှုပ်ထွေးနေနေတယ်အဲ့ဒါဘာခေါ်လဲအလ္လာစာဖြစ်နေတာမြန်မာ jargon ဖြစ်တာနော်အဲ့သူတို့တမန်နှစ်တายရမှာတိရတ္တမှာတော့ဟုတ်တမန်ကြီးကမထန်80ရှိတယ်လို့ပြပါတယ်အမထန်မဟုတ်လဲ80ရှိပါတယ်သူအာနာပါနာနဲ့သွားကြတယ်မြို့လုံးပေါ့တစ်တိုင်းနဲ့သွားကြတယ်ဒါပေမဲ့အကောင်းဆုံးကတတ်တော်အလုံးတော်အကောင်းဆုံးတဲ့စိတ်မြို့လုံးတဲ့အကောင်းဆုံးကတော့ နာန so right. so an so an so so ာတို့တိကမ္မထံတို့ဖေရပြသွားတယ်ဒီကမ္မထံတရားတွေရတမတိညာတဲ့ပြည်နယ်သုံးလုံးတရားအလဲလုံးတို့တွားတယ်စိတ်ကန်း၄၀နဲ့တူတယ်လူလက်အထကဆရာကြီးဟရှင်းပြသွားတယ်သူဆာငါမပေါက်လာအဲ့တော့အကောင်းဆုံးကတော့တယင်းမျိုးတို့တကတော့တယင်းတရားပါတယ်ကမ္မထံတဲ့အဲတော့ဘုရားဆရာကြီးကင်သွားတာအဲ့ဒါပဲနော်ငါသည်ငုတ်ချက်တရားပြီးတို့တော့သည် အသေးမူကြီးညာဥပါအထုပါတော်အင်းတိရတ္တရကန့်ညီပြီတဲ့အချိန်မင်းလူတော်တယ်အရေးကြီးနေပြီကိရသာကုံမအေးမှမကုံရင်ပြန်စတိဖြစ်တော်မေလို့အယံကူပဲတမေကညာဆိုရင်သာတဲ့အာထုတာထိတ်နေပြီအာထုတာမို့လို့ကိစ္စပြီးသွားကြတာတွတ်တော်ကုသတမေကြီးစကားတော့တရားပါရမှတဲ့ဘာလဲငါဒီစေးငါပုံဖို့ပေါ့နော်ဘုဇ္ဇတရားမျိုးသေးတဲ့ပုံဖို့ကဟောလား စေမ <rul> no ံလ mm ို့စေမံလို့ဆိုရင်ကန့်ညီပြီးလိုမြင်ရမယ်အားထုတ်တယ်နေပေါ်လို့ပြောပါမှာနော်ဒါမှမဟုတ်ကိုယ်ကပြန်ကြည့်တော့အာတဲ့ပြောင်းပြန်ဖြစ်နေတယ်။ဒီညနေမတင်လာ။နောက်ညနေမတင်လာ။နောက်လာနေမတင်လာ။အာဒီမုစ္ဆာမတင်နိုင်သေးဘူး။ပြောင်းပြန်ဖြစ်သွားပြီ။ဝိဉ္စလူသေးတယ်။အေးသေးသေးဖြစ်မှသွားဘူးလား။အဲ့တော့အရင်မကြည့်ကြအောင်ဖြစ်နေတယ်။ ထိတ်တရင်တုံကလာမမလာတာဘူးအဲဘုရားစဉ်းစားကြည့်တာတော့လည်းမရသေးဘူးဆိုသက္ကလုံရှားရတာเนาะတော့ဖုံခမဲတော်ကြီးတေးတဲ့ခါမှာသုံးတဲ့ခါနော်တော့ခန္ဓာကိုယ်အစိုးရလူပြီးသားဆိုတော့အဆဲုံမှာပဲလှူတဲ့အာတကြပြီပေါ့နော်အိမ်ပြန်လာတော့အခမိုက်အိတ်တဲ့အခန်းနဲ့ပါဝင်တော့အအဲ့မှာသက္ကလုံတွေပေါ်လာတာဆောင်းကလည်းတန်တဲ့တယ်ဆောင်းကလည်းတန်တဲ့တယ်မခေါ်အပ်သေးဘူး ရဲဆရာစာဟုလည်းတန်တန်သေးပဲတရဆရာကတန်တန်သေးဒီကနေ့ကတန်တန်သေးပြီပြာသူကြည့်ပြီးတော့အော်ခုနေသိရင်အခုကံလားထားခဲ့ရမှာပါလားအဲ့မှာထဲထဲဝင်ခံစားမိတာဟောဗောလားအဲ့ဒီစကလုံးနဲ့အမြတ်တော်ကသူ့အတွက်အကျိုးပေးတာတွေ့ရတယ်ဆိုကြရအောင်ခုနေသိရင်အခုကံလားထားရမှာဟိုတဲ့ပေါ့ခုနေသိအခု နို့နိဘုန်းကြီးကမကနေတည်သွားရင်ကျောင်းဆောက်တဲ့ဆရာလည်းဆောက်လို့ရသေးလားမရပါဘူးဗျာ။ဘုန်းဆရာတရားဆက်လုပ်လို့ရသေးလားမရပါဘူး။ကိုတန်တန်ကြံကံမှာပဲတည်။တောင်းမှုတွေရတယ်နော်။ခိစားအားလုံးဟာငါနဲ့ပြည့်အောင်လုပ်မှာဆိုတာဟုတ်သေးလားဟုတ်တော်ဘူး။တန်တန်ကြံကံမှာပါဆိုမှမာနကြတာတဲ့ပါကြတာနော်။မာနပါဗျာ။အဲအတွင်းနဲ့မှာဆက်တွေ့ကြမရှိတော့ဘူးတဲ့စကားကိုမရှိတော့တော့သိသိသွားတယ်ဉိမ်သိပ်ပါတယ် အဲ i, h, которая, habitude, ့မှာစက um, ားပ an ြ right ောတ so, ဲ့တဝားပြထားတဲ့ပြဿနာအောင်ဆိုရရော့မသွားဘူးလားသွားသွားပြီရှေ့ဆက်ပြီးတော့တွန်းပြီးအောင်အားစိုက်ထားကြီးမဲ့စကားလေပြေတော့မှရှိတဲ့ပြဿနာအောင်ဆိုရော့သွားပြီတလုံးနဲ့ပဲတင်းတာရော့သွားပြီပြဿနာအောင်ဆိုအကုန်ရော့ပြီးတော့ချိန်သွားပြီတဲ့အဲ့ဒါခန်းသားချက်ကိုဖုရားကမာနကြားတယ်ခေါ်တာတဲ့လို့ခေါ်တော့မာနကြားတယ်ခေါ်တာဘုရားမှတ်ခေနမာနကြားမှာလည်းအတွေ့အကြုံလာသေးလား သမားရ yeah, no? ီအများဆုံးကြီးပဲလို့မှတ်ထားပါသမားရီပါနော်အကျဉ်းအများဆုံးကမ္မထမ်းပဲလို့မှတ်ထားနော်ပရမသန်တို့ကိုဝင်သွားတာပဲလို့မှတ်ထားပါဒီတော့မှတဲ့ခုနအ नु စာသွားရအောင်မာနော်အဲ့တော့အကျဉ်းစာကိလေသာပဏ္ဍတတ်တို့ဒီလိုမယ်တတ်အလ္လစားကိုကဲငြိမ်းသွားပြိစကားမရှိတော့ဘုံနော်အာကောင်ပါပြီဗာကျန်လို့ဆိုအ नु စာကျန်နေတယ်တဲ့ရှူသေးထုံသေးနှပ်ဝတ်သုံးပါထွက်တဲ့လမ်းတဲ့ အဲ့ဒါသင်မထိုင်ရမရာဘူးရှုသေးနိုင်ပင်လေတဏမရှိတာနေပါရှိပါလေဘုကွတ်ထွက်တဲ့လမ်းရှိနေတယ်ထုတ်ဆဲမှာရှိနေပါအဝေးမှောက်ဘူးလေအဲ့ဒါမသိရင်တော့ထွက်တတ်ပါမလားအတိမှန်မှအကျင့်မှန်အဲ့မှဉာဏ်ဦးထက်အရသာသင်ထိုင်ရတယ်မရရအောင်သင်ထိုင်ရတယ်နော်ရှုသေးနိုင်ပင်လေအင်္ဂါရှိပါစွာအရာမဲ့အကျင့်နဲ့မိညာနဲ့ဥတိုင်းမယ်ဆိုရင်အမှောင်သာသေးလား ဝေရဓမ္မသင်္ခါရပုံနေတဲ့ဝိက္ကະအဆုံးတန်းတွေ့တာပဲအဲ့ဒါမှဝဒနာတိုးလို့ပေါက်တာနားလည်မလားဘဏ္ဍစစ်ရှိတာ30 30เนาะအဇာတကြီးလေတာဘဏ္ဍတာမှာတော့ဘဏ္ဍတာလဆာခုလူစားခုနားလည်မလားအဆင့်မကျော်နဲ့ကျော်လို့မရဘူးဟောပေါ်ဝဒနာထိုင်ထိုင်နေထိုင်တာထိုင်တော့ထိုင်ပါလေသိမယ်မသိဘူးလေ ညီမမထင်းဖြင့်ငါပုံနေတော့ကြောင်တဲ့ညံနေမှာငားရောက်နေတာငါကတော့အမှန်ဖြစ်သွားပြန်ရောပေါ့မန္တပူကြီးသွားပို့ဆိုးပြန်ရောသွားပေါ့ရလားနည်းနည်းမလားညီမမကြနော်မန္တမကြပဲနဲ့ညံပေါ်ပါမလားမပေါ်ပါဘူးဗျာအဲညံနဲ့သွားရအောင်ငါနဲ့သွားရင်ရပါမလားမရပါဘူးဗျာဒီသားအဆင့်ကြောင့်တော့မရဘူးလေသွားတော့သွားပေါ့ကြနော်ပြန်ဆိုးပါအောင်အကြံအစည်လေးသားကို တထိမရတိမရအချိန်ပြင်းနေတဲ့ကြီးကျယ်တာဂျာရင်တဲ့မြင်တာရေပေါ်တော့အရှင်ကြားတော့အကြံသာခေါ်တဲ့အဲတော့ဒီလိုက်တက်ဆုံးလို့ရှိရင်ဆရာဖေိုင်းဆုံးမသာကိုစယူပါဘုရားကမကောင်းဘူးဆိုတဲ့အလုပ်ကဘလောက်ကြိုက်ကြဲမိသားစားဘုရားကဘုရားကနေတာကိုခဏချင်းများပြေးတာတော့နေတာနဲ့အေးတော့တီးခန့်ပြီးတော့ဥပ္ပိုလ်လေးစောင့်ရမယ်ဆိုခေပြီနဲ့ໃຫိမ်မလာဘူးလား ကိုယ်တော်များလည်းမတမလိုက်ပဲကုလို့ရပြီကိုယ်นี่သိရင်အကုန်ဉာဏ်တည်းအဲ့ဒီမှာအတွေးကိုရက်သွားတာအေးကိုအေးသွားတော့တာဒီတော့မှဒါလည်းဖြူဖေးတော့မှဝိပဿနာဉာဏ်ဝန်လို့ရပြီရေချိုးစဲထုံစဲနဲ့ကိုယ်သုံးမှာထွက်တဲ့ဉာဏ်တုံးလို့ရပြီဟောပါမလားကြော်တက်လို့ရပါမလားအဲအစ်မကြော်ကြတယ်ကြိုးစားကြနော်ကျလည်းကြည့်ကြရအောင် ငါကတော့ဘုရားစကားနားထောင်နေရဲမကောင်းဘူးရှာဘုရားရင်ဆုံးမှရဲဆုံးမှသာနေထွက်လို့မရပါဘူးဒီထဲပဲအကုန်ဝင်တာပါပဲလို့မှတ်ကြနော်ကုသတရားတွေပြည့်စုံပြောင်းတဲ့ဒီသားနဲ့အစဉ်ဆုံးထိရတယ်နော်အဲဒီတစ်ပါးလေးထိနှောင်းမှအခုအာရုံများတာပါလိမ့်မယ်မေတ္တာနဲ့ပေါင်းပြီးကျင့်သုံးတော့ကျင့်သုံးကြပါညာအားနဲ့ကောင်းတာပါလိမ့်မယ်ဒီတော့မှဘုရားဉာဏ်တော်နဲ့ဟောတော်မူခဲ့တဲ့ မေခင်ရှင်ပါအချင်းမြတ်ကိုကောင်းစွာနား ले လို့ဥဒုံးသက်အောင်နဲ့ပွားများတတ်ပါလိမ့်မယ်။ဒါမှကုိဒါကုန်ခန်းလို့ဆင်ခြင်သွားပါလိမ့်မယ်။အခါတမုန်းနဲ့ပေါင်းများ၍ခန္ဓာဇက်သေးငြိမ့်နိုင်ကြပါစေ။